นิเดกาบรันตมาริยามีตุรามีรายามิสะปมาราธานาวิรามิเดกาบรันตมาริยามิอิเดมิปุญญะอิเดมิปุญญะเอวานัตตาเอวานัตตาปิเสโยปิเสโยโหตุทิตรณีนันทะเบสะทีลันตารูกังกัตวะ ดัมบาอาบมาเดนาดัมบาเดชาอามาบาลีบาอิชิมยาเสารพยาจิธรรมะเองางาบาลในปีสุนเนติยาสาวทีปีเดนามาเสารธรรมะ เดี๋ยวเรามาหอจับจัตตาสุสุมาปีโรมุบายันทวีโรชีสุอุไคเสาทัพอปาริพยานัสสลียะสัตตละนัทธสกุกุเน เอ็นดรามิโอเยฟัมเลโฮเดคัมมาสังยีอัตวันมาปัจจันเซชีเรสุโรมิโรรีอาโลเจสุสัตดมะทเวปัตมะทเวเลกาวเซนเตนารากาสุโรมิโรรีเจสุสัต ဒီကောင်းစဉ်အောင်ပါတရားပွဲဂျေစုဆက်ပွဲပေါ့ချင်းတောင်းတန်းသာသနာပြုဆရာတော်ဘုရားအဲ့ဒါကြွရောက်လာပြီးတော့အားလုံးဂျေစုဆက်ခွင့်ရအောင်ဂျေစုဆက်တရားလေး ธรรมะလက်ဆောင်အရင်ပေးမယ်တရားနာပြီးတဲ့အခါအလွန်ဝေလူရန်ဘွယ်တွေပြုလုပ်ပြီးတော့ရေစမ်းမချမိဖြန့်ဝေထားတဲ့စာရွက်တွေဂုံတော်ကွန်ချပါတယ်လေ ဘေးရန်ကင်းကွာစီးပွားဖြာသည့်ပါပါလေဘေးရန်ကင်းကွာစီးပွားဖြာသည့်ဂုံတော်ကွန်ချာဆိုတာကိုမေတ္တာရေစဉ်အစီအစဉ်တစ်ခုအလုံးခြုံပြီးတော့ဟိုတယ်ကြီးတစ်ခုလုံးခြုံပြီးပြုလုပ်မယ် เฮนดระตะมิ้วลงโกฉုံပြီးတော့ပြုလုပ်မဲ့အစီအစဉ်ရှိတယ်။ဒါကြောင့်စာရွက်ကလေးတွေတယောက်တရွက်စီဝင်ငါပေးထားတယ်။ပြီးရန်အန္တရကင်ပရေရေမေတ္တာရေစင်ဒပလင်းစီဒပလင်းစီအဲ့ဒါဝင်ငါပေးထားပြီးမတော့နဲ့အောင် စီမံမှုတွေပြုလုပ်ပြီးမှဒီရေစင်ကိုတောက်သုံးမယ်အိမ်ကိုယူဆောင်သွားမယ်အိမ်ရမိသားစုချမ်းမာရေးမကောင်းသူတွေအတွက်အထူးအစီအမံရေစင်လေးလက်ဆောင်ပေးတာပေါ့ဒါကြောင့်အဲ့ဒီအစီအမံပြီးတော့မှ အလုံးရဇတိချအမြတွေဝေသာရူတွေခေါ်မှာပေါ့ကွယ်ဂျေစုဆက်ဓမ္မသဘေပါရမသဘေလားဂျေစုဆက်ပါရမသဘေပါဗျာဒီတရားဝေကြီးကျင့်ပနိုင်အောင်ပြုလုပ်ပေးတဲ့ဦးဆောင်ပေးတဲ့ပထန်ဆက်အဲ့ဒါညမာတော်မိုးမိုးနဲ့ ဆွေမျိုးတွေအားလုံးအထူးပဲကျေးဇူးတင်ပါတယ်။ပြီးတဲ့အခါမှာဩစတြေးလျနိုင်ငံစစ်တနီမြို့
Kembara Brisbane Mebomba Tilo Mujiri Doa Biro Chua Yau Diya Hogwe Ya Ao Asasa Australia Ma Thongla Dain Dain Tren Thongwe Diya Hogwe Swangwa Luli De Meshi Miba Dabwe Migen Dabwe Sangwe Bire Meroji Dauda Dokhen Dhanjwe Meroji Ye Jezu Rebo Pomo Ye Bawama Shige Bure Tajau Australia Ga Bian Lare Swimyuri Ga Pomo Ye Meroji Hendara Mawe Api Nire Sereni Ma Mashibu Hendara Go Api Piyang Dwa Bhi Madhi Bhu La O Madhi Bhu Taneve Taneiro Yang Oma Tau Ne Tau Chiesu Diyarwe Patran Zedde Yama Aindoye Uenam Chede Mimiru Hendra Miuye Dain Gongsa Tali Pshumya Ao Gugwere Siharo Daba Dilo Newe Tam Pshumya Ao Nere Mahobu Hendra Damiu Lo Hendra Ne Badde Lare Tabjirikarikamariyava Leza Chinyomu Yala Gevyane Dilone Yango Myogo Searole Ho Chintang Danjibama Tang Dan Thadanabhyu Yezu Searoji Ashiyan Uwautama Thara Thadanabhyu Chintang Danjibama Searoji Mashire Naubai Saya kengere lembu ma tipji di shaulan rabo. Ane dauze taundanji bo ma kubata kudhadana ro adwa pahwa bisa bintadana piu yene. Akulu tiyari lele laikhoar. Dine do Lekhandare diyabweliri ho ume hezo biro yangongu piyan chua lara Kathayne bima bot zambung labye biro ma biyan laro Hendra miwa No Aku diyabwe usang jemba bilo bigere Momone Swiro miurhori yangong miu yau labi Pobongu lapu jare Di swimyo ribo, turu fori. Era labhu jare, labhu jaro ma he. Ngaya meroji, Dauda Dokhen Dhanjwe, Australia naigan sirini miyo ma. Negere meroji le, Hendra miyo go, Abibhyane lu jare he. Era Hendra miyo ma shini re, Mero ji o ngā tūjene, Jezu shen ji, Jezu shire. Eiro mero ji o ngā tūjene, era sattva bijāsama, shā bijāsama we. Tanebe turu, hendra bian yau do. Pomo ye tūbi, pomo ye mero ji o tūā tūbi. Tane dhapong ni lambya Piriyo ko ne lankho viro zhagari piyo bhe Arima, oh, Jezu shen mero yine piyantui kwen yabhi Turugu le ma laite yango ngane hendara ma Jezu shen mero yigo tuyang shya bhe Tuyre ka ngha hendara gu chwake me La tuy me mero yiku soyen adha kuse lao shivi Tajau, takau takha, ayau labi,
မေရောယူတွေ့ခြင်းနဲ့ဂျေစုရှိလို့ဘာရှိလို့လဲတိုင်တပါးမှာတရားသွားဟောရတာဩစတြေးလျနိုင်ငံဆိုတာအင်မတန်ခမ်းနားတဲ့မြို့တော်ကြီးအဲဒီမှာ3လဘုံဘုံတရားဟောရတာဒီဗုဒ္ဓဘာသာမြန်မာဒီမေရောတွေအားကိုးပြီးဟောရတာဟောဂျေစုရှိတာပေါ့ဂျေစုရှိရင်ဂျေစုသိရတယ်သိတဲ့အတိုင်းလဲဂျေစုပြန်ဆက်နိုင်ရတယ်မှန်ရလားအဲ့ဒါဟင်္ဒရာမျိုးကမျိုးတွေကိုဒီနေ့ညာအဲ့ဒီဂျေစုတရားလေးဟောမလို့အဲ့ဒါနဲ့ပဲအကြောင်းအကျိုးတွေပဋိစ္စသမုပ္ပါဒ်အကြောင်းရှိရင်အကြောင်းကောင်းရင်အခုတော့အကြောင်းကျိုးတွေဆက်ဆက်လိုက်တာအခုဖုံဖုံပြောပြခဲ့တာဟာအကြောင်းအကျိုးတွေဟာကောင်းတဲ့အကြောင်းကျိုးတွေဆက်ဆက်လာတာကောင်းတဲ့အကြောင်းကျိုးတွေဆက်ဆက်လာတော့ကဲဟင်္ဒရာမျိုးနဲ့ပတ်သက်သွားတယ်ရှင်ဘုံကြီးလဲအဲ့ဒီတော့ပတ်သက်လာတော့ပတ်သက်ခဲ့ဘူးတဲ့ဂျေစုရှိတဲ့ပုဂ္ဂိုလ်တွေအကြောင်းပြုပြီးဘုံဘုံကြွလာအဲ့ဒါနဲ့တွေ့ကြဆုံကြတာပေါ့ဒါရင်ဘေကမလဲဟင်္ဒရာမျိုးနဲ့ငါးနဲ့၆နဲ့လောက်ကင်းကွာသွားတာဟင်္ဒရာမျိုးခယကဥက္ကဋ္ဌဥစန်းသေးတဝန်ကျတဲ့အခါမှာဘုံဘုံကိုကြည်ညိုတော့ဘယ်မျိုးရောက်ရောက်သူကတရားပွဲပဲအဲ့ဒါနဲ့ဟင်္ဒရာမျိုးကိုတရားဟောကြွလာခဲ့ဘူးတဲ့ဟိုးလွန်ခဲ့တဲ့9နှစ်6နှစ်လောက်ကအဲ့ဒါကြွလာခဲ့ဘူးတော့လဲအဲ့တော့မိုးတွေကလည်းတဖြောင်းဖြောင်းနဲ့ဟောတာဟောရတာကောင်းခင်ကြီးဟောနေရတာဇလွန်ပြည်တော်ဗျံဘုရားကြီးဘုံရိတ်ကံရိတ်ဘုရားရိတ်မှာတညဟောရတယ်မိုးတွေကလည်းရောရှိတဲ့ပရိသတ်နဲ့ပေါ့အရဏေဝေနောင်းနေဟင်္ဒရာပေါ့ဟင်္ဒရာမျိုးဆိုတာလေအဲ့ဒီတုန်းကကာလန်တရတော်တော်ကျန်းနေလာတာမောင်းခဲ့ရတာအခုလိုမချောဘူးအဲ့ဒါဒီရောက်တော့တရားဟောပြီးပြန်ကြွသွားတာပေါ့လေအစတည်းပြတ်သွားတာအဲ့ဒီနေ့တော့အကြောင်းတွေတိုက်ဆိုင်လို့ပြန်ကြွလာတော့စီစဉ်ထားတဲ့ဟိုတယ်မှာဒီ family hotel မှာစီစဉ်ထားတယ်ဟေဒရာမြို့မှာအကောင်းဆုံးပဲကျေငါးဘွင့်အစင်းလောက်ရှိတယ်ဖရာအဲ့ဒီမှာဘုံဘုံကိုစီစဉ်ပေးထားကြတယ်တန်နေပဲကြွလာတာအဲ့ဒါဇလွန်ပြည်တော်ပြန်ဖရာရိတ်ကိုခိုလုံခွင့်ရပြန်တော့ကဲဖရာဘူးမယ်ရွှေသင်္ကန်းနေကပ်မယ်ကြိုကြပြူကြဒါနဲ့ပဲဘုရားမဖူးမီကားပေါ်ကနေဖုံးလန့်ဆက်လိုက်တာဟိုးမင်းဘူးခရိုင်မှာခရကဥဂရာဖြစ်နေတဲ့ဥဇန်သေးကိုကုဇန်သေးရေကျုပ်ဒုတိယတစ်ကြိမ်ဟင်္ဒရာပြန်ရောက်ပြန်ပြီဗျာလို့ဒီလိုပဲအခုကြွလာတာအခုဘုရားဖူးတော့မယ်ဆိုတော့အိုးတဲ့အဲ့ဒါအခုချက်ချင်းပဲဘုံဆက်ပေးမယ်တဲ့တပည့်တော်ဟင်္ဒရာတို့ကတရားပွဲလုပ်တဲ့အခါဒီဟိုတယ်ပိုင်ရှင်ဦးဝဲစော်လေးတဲ့ဖုံဖုံကိုတပည့်တော်တို့တရားပွဲတွေလုပ်ပေးတာလေးတဲ့ကိုရဲ့တရားပွဲဒါရကဦးဝဲစော်တခါပြန်ချိန်ပြီးပြန်ကြအောင်ကိုအဲ့ဒါတပည့်တော်တို့တရားပွဲတွေလုပ်ပေးတာအဲ့ဒီဟိုတယ်ပိုင်ရှင်ဒါရကကြီးဦးဝင်းစော်နဲ့လေးတဲ့လှုပ်ပေးတာအဲ့ဒါတပည့်တော်အခုချက်ချင်းပဲဘုံဆက်လမ်းပြောမယ်အဲ့ဒါနဲ့အကြောင်းကျိုးတွေဆက်ကြပြန်ဟောဗျဆက်တော့မိသားစုတွေကလည်းဟိုတယ်ရောက်ရောက်ချင်းစီးချိုကြဝမ်းသာအားရဟောပထမဆက်တွေပြန်စုံနေဆိုတာအဲ့ဒီလိုအဲ့ဒါနဲ့ဇလွန်ပြီးတော့ဗျာဘုရားရွှေသင်္ကန်းကတ်တုံးရှိသေးတယ်တခါတယောက်ကလည်းလက်ဥချပြီးဖုံးဖုံးဗျာ
ပြီးတော့ရဲမှာပထမဦးဆုံးတရားပွဲလုပ်တာတပည့်တော်လေးတကာကဟိုတကာကဘယ်တော့မှသိလို့လဲအခုပဲမင်းဘူးကဦးဆန်းတရားဖုံးဆက်ပြီးခမရတရားပွဲလုပ်ပေးတဲ့ချင်းဘုံကြီးအခုဖရားတွေရောက်နေတယ်သွားဖူးလိုက်အောင်ဆိုတော့ပြေးလာပြန်ဟိုကလည်းအဲ့ဒီမှာပဋ္ဌာန်းဆက်ကဇလွန်မှာလဲစုံဒီမှာလဲပြန်စုံအဲ့ဒါပဋ္ဌာန်းဆက်စုံတဲ့အကြောင်းအရင်ဏ္ဍန်ဖွင့်တာပဋ္ဌာန်းဆက်ဆိုတာအဲ့ဒီလိုလတ်လာစုံတာနော်အဲ့ဒါနဲ့ပဲစုံတာစုံတာကတော့နော်ပြောမကုန်းပါတော်သုံးတော့ပြောမစုံပါလှုပ်ပါရဲ့နောက်ကလိုက်ပါပြောမစုံပါတော်သုံးတော့ဆိုတာကတော့ဒီဘေးကဖြိုးမြအောင်တော်ပါပါတယ်တော်သားလေးပေါ့နော်တော်သားလေးကအခုကမြို့သားကြီးဖြစ်သွားပြီသာတော်မောင်ကဒါကြောင့်မို့လို့ဟင်္ဒရာမြို့ဂုံဆောင်ဧရာဝတီတိုင်းတိုင်းလုံးရဲ့ဂုံဆောင်ဒါကြောင့်တလန်လုံးကပ္ပိယအနေနဲ့နောက်ကကတ်ထားလိုက်နေတာကပ္ပိယဖြိုးမြအောင်ကပ္ပိယဖြိုးမြအောင်ဟိုကဘုံဆက်ဒီကဘုံဆက်နဲ့အဲ့ဒါကပ္ပိယဆိုတဲ့အတိုင်းသာဘေးမှမသွားနဲ့နာကတ်နေဆိုတော့သာဒီနာမှာတယောက်ထဲထိုင်တာရှက်လို့ဥလက်ထိုင်အောင်တဲ့ဥမာဖုံဖုံကပ္ပိယပါလက်ထိုင်ခိုင်းနေသာဒီအောင်တို့ထိုင်တာရှက်နေတယ်ရှက်မနေနဲ့ဘုံကြီးကပ်ပြရဆိုတာဒီလိုပဲအနာမထိုင်ရတာကဲဒီလိုအကြောင်းကျိုးတွေဆက်ဆက်တဖြူမြောင်းအောင်ရဲ့အမေဟိုမှာထိုင်နေပြန်ပြီအာသူကလည်းကြောင်းရောက်တော့ခြေောက်အတင်းဖက်ခြေပမိုးဥတိုက်ဥတိုက်ရခိုးပြန်ဟောမေတော်ကြီးကလည်းတပီတော်ဖျားချင်းတောင်ဆေးရတော်ကိုအိမ်မက်ထဲမှာဘူးဘူးနေရတာအဲ့ဒါနဲ့ရန်ကုန်ရောက်တော့သားရေရန်ကုန်ပြန်ရောက်ပြီဟာအားရင်ကြောင်းလာအောင်အဲ့လိုဖုံးဆက်လိုက်တော့အမေကလည်းဘေးမှာဟာအိမ်မထဲမှာဖုံဖုံကိုဖူးနေရတာအကျဉ်းချင်းအဲ့ဒီတော့အခုမှပဲနော်မြေဝါထင်းထင်းအဲ့ဒါဖူးရတာပေါ့အတင်းပဲတခါတည်းနဖူးတွေနဲ့တိုက်ပြီးတော့ဖြူမြအောင်နေမဟုတ်ဘူးသားရဲ့အမေမိသားစုတွေနဲ့ပါပဋ္ဌာန်းဆက်တွေကအိမ်မက်ထဲမှာပါကြိုဖူးနေရတဲ့မိသားစုဖြစ်နေပြန်တော့ဒါကြောင့်မြင်းကြံဘက်မှာတရားပွဲသွားတော့မှတ်သားစရာလေးဟာတရားလုံးကရွာပြင်အထီးထွက်ကြိုတာချင်းတောင်ဆရာတော်လာမယ်ဆိုတော့တပည့်တော်တို့ရွာကိုညနေ၄နာရီစောစောဝင်ပါဗျာဘာကြောင့်လဲကြိုးစိုးရေးတွေကရွာပြင်ကစောင့်နေလို့ပါဗျာဖုံဖုံကိုကြိုကျင်လို့ပါဗျာ။နော်ဖူးကျင်တဲ့အဖွားကြီးတွေကလည်းမျက်လုံးမကောင်းတော့စောစောလင်းလင်းထိန်ထိန်လေးကြွားဖို့လမ်းဘေးကလက်အုပ်တွေချီးပြီးတော့တန်းစီတရွာလုံးထွက်ကြိုကြတာ။အဲ့ဒါနဲ့ကားဘောကဆင်းလက်အုပ်ချီနေတဲ့သူတွေကိုတယောက်ချင်းလိုင်းနှုတ်ဆက်ရတာ။နော်အဲ့ဒီအချိန်မှာအင်မတန်အသက်ကြီးသောအညာသူအဖွားကြီးကရှင်တောင်ဘုံကြီးလက်ကိုတင်းဆွဲထားတာမလွတ်ဘူးမေတော်ကြီးလွတ်အောင်ဟိုဘက်မှာကြိုနေတာတွေအများကြီးပဲနှုတ်ဆက်ရအောင်ပဲမလွတ်ဘူးမေတော်ကြီးကလောက်လေးချီပြီးတော့မျက်တောင်မခတ်ပဲဘုံကြီးကိုစိုက်ကြည့်မေတော်ကြီးလွတ်အောင်ဟိုဘက်မှာကြိုရမယ်စောင့်နေတဲ့လူတွေများတယ်နှုတ်ဆက်ရအောင်ပဲတော့အောင်လက်ကိုတင်းဆွဲထားလောက်ချီရင်နဲ့နှုတ်ကတလုံးနဲ့ပြောတယ်ချင်းဖုံကြီးချင်းဖုံအခုမှပဲအရှင်လက်လက်ဖူးရတော်တယ်အညာသူဆိုတော့အရင်တုန်းကဘလို့ဖူးနေရလို့လဲဆိုတော့တီဗီတွေကပဲဖူးရတာလေတဲ့သူတို့ရွာကလေးကတော့ရွာလေးအဲ့တော့တရားကိုယ်လေးတွေထွက်ရင်ဝယ်ရတယ်တဲ့ဝယ်ပြီးရင်ကျော်လေကောင်ကဗီဒီယိုယုံပိုင်ရှင်ကိုခွေလေးသွားပေးဒီညဒီတရားလေးဖွင့်ပေးပါမြမဇက်ကတကားမပြခင်ရှေးပိုင်းမှာအဲ့ဒါခွေလေးသွားပေးရင်ဗီဒီယိုပိုင်ရှင်ကသူတို့အဖွားကြီးတွေဖိုးကြီးတွေကိုခွေပြတဲ့အခါမှာမီးစက်နဲ့ပြရတာစီဖိုးလဲပေးအောင်လို့ပြောတယ်အဲ့ဒါနဲ့ဖိုးကြီးတွေဖွားကြီးတွေမြမဇကားတကားတနေ့တကားမပြခင်တရားလေးနာကျင်လို့
စီဘိုးပါပတ်စံစုပြီးတော့ခွေကလေးကိုစီဘိုးပတ်စံမှာဗီဒီယိုပိုင်ရှင်သွားပေးမှဖွင့်ပေးတာတဲ့စီဘိုးမပေးရင်မဖွင့်ပေးဘူးတဲ့အဲ့ဒီမှာနာရတာတော့ရွာဆိုတော့ TV ရလဲကြီးကြီးမဟုတ်ဘူးတဲ့ခတ်သေးသေးဆိုတော့ TV ရှေ့မှာဖွာကြီးတွေဒီလိုသွားကြည့်ရတာ TV နဲ့ကတ်ပြီးတော့မျက်လုံးကမကောင်းတော့အဲ့ဒီလိုတရားနာတာတဲ့ TV ထဲမှာချင်းဖုံးကြီးကိုအခုမှပဲအရှင်လက်လက်ဖူးရတော့တယ်တော့မဲအဲ့လိုလေးတော့လေးတော့ပါသေးတယ်ညာသူဆိုတော့ဒါကြောင့်ဒီနေ့တော့ဟင်္သရမြို့ကဆွေတော်မြို့တော်တွေနဲ့အရှင်လက်လက်တော့မဟုတ်ပါဘူးမြေဝါထင်ထင်ဖူးခွင့်ရအောင် family မိသားစုနဲ့အတူဟိုတယ်မှာစီစဉ်ပေးတာပေါ့ဗျာမကောင်းဘူးလားခံခံနာနာမို့လုံးလေးလုံးဟောချက်သေးရှိရှိတရားနာခွင့်ရတာပဲအီအီချမ်းချမ်းဒါကြောင့်ယေရှုတွေမမေ့ပါနဲ့ယေရှုတွေဒါကြောင့်အရင်ဆုံးဟင်္သာရမျိုးရောက်တဲ့အခါမှာမုံမိုးနဲ့ဆွေတော်မျိုးတော်အပေါင်းကိုယေရှုတင်ကြောင်းနော်ဒုတိယမေတော်ကြီးဒေါက်တာခင်သန်းကျွဲမေတော်ကြီးကိုယေရှုတင်ကြောင်းပြန်တွေ့ရလို့အမေနဲ့သားတတိယကတော့သားဖြိုးမြအောင်နဲ့မိသားစုတွေကိုယေရှုတင်ကြောင်းအဲ့ဒီနောက်ကတော့ကျောင်းအဖြစ်တရင်သုံးပြီးတော့ချမ်းချမ်းသာသာနေခွင့်ရလို့ family မိခေါ်တယ်မိသားစုတရကကြီးဦးဝဲတော်နဲ့မိသားစုတွေအားလုံးဝန်တန်းတွေအားလုံးထူးထူးပဲယေရှုတင်ကြောင်းဟင်္သာရမျိုးကအာယုံစွန်းနေစွန်းတော့အင်ကဘူးကဝံမျိုးဟောင်းနဂရစ်တောင်မရောက်ဘူးတဲ့အရက်တွေကိုအပင်ပန်းခံလိုက်ပါပို့ဆောင်ပေးတဲ့ယေရှုတင်ထိုက်သူအမျိုးတွေအားလုံးကိုလည်းယေရှုတင်ပါကြောင်းဟင်္သာရမြို့သူမြို့သားတရားနာပရိသတ်ခொနည်းသားသမီးအားလုံးကိုလည်းအထူးပဲယေရှုတင်ပါကြောင်းတဲ့မှန်ရလားဟိအဲ့ဒီလိုယေရှုစကားကတော့ဘုံဘုံရဲ့သားဖြိုးမြအောင်တော့မြေရန်ပြောနေကြနော်အိုင်တို့ရတော့ကလည်းချင်းဘုံကြီးကကြည်ရတယ်ကိုသားတော်မောင်ဖြိုးမြအောင်မရပါမလားကြည်ရတာကြည်ပြီးတော့လဲအာသူကလည်းယေရှုရှင်စကားတွေလှိမ့်ပြောတာနော်အဲ့ဒီလိုစင်ပေါ်ရောက်သွားတဲ့လူဆိုတာယေရှုမမေ့ရဘူးပြောပြန်ပြောမယ်စင်ပေါ်ရောက်သွားတဲ့သူတိုင်းဟာယေရှုမမေ့ရဘူးတဲ့ဒါကြောင့်သူလဲစင်ပေါ်ကနေအိုင်တော်မှာယေရှုတင်ကြောင်းနေပြောတာရှားတွေပါလိတ်လို့နော်ယင်းနေထိတ်ရှားတွေလိတ်ပြီးတော့သားတော်မောင်လဲပြောရတာအဲ့ဒါနဲ့အကယ်ဒမီရတော့ဟိုခြင်းကောင်ခြင်းကောင်ဆိုတာမြင့်မြတ်ကိုပြောတာအဲ့ဒီခြင်းကောင်ကလည်းဂေရမီရတော့သူလည်းယင်းနေထိတ်ပြီးတော့အဲ့ဒီမှာပြောချတာပြီးလဲပြီးရောသူ့ရဲ့ဂျေဒုစင်စကားဒီမှာပဲနော်ဤဂျုံခုတ်ပါတယ်ပြောချပလိုက်တာဤဂုံချုပ်ပါတယ်ဆိုတော့ပြောင်းပြန်ဖြစ်သွားတယ်ဤဂျုံခုတ်ပါကြောင်းအဲ့တော့ချင်းဖုံးကြီးလည်းဒီနေ့တော့ဤဂျုံခုတ်ပြီနော်ယေရှုတင်စကားတွေပြောပြီးပြီးအားလုံးယေရှုဆက်ဆိုတဲ့တရားလေးမှတ်ပါကွယ်နော်အရဲ့ဆုံးလက်အုပ်ချီခင်ဗျာကြီးဆေပါကရောရောမယ်အားလုံးဆိုဖရာယဟန္တာဖရာယဟန္တာပစ္စေကာဝေယမိနေပါဖယယဟန္တာပစ္စေကဝေယမိနေပါဂုံကြီးဆရာပေကံပါဟောကတရားပြခင်ဗျာကြီးဆေပါမပြေမာလေးစားလိုက်နာကြလေးစားလိုက်နာကြ
ဖယားတပီတော်တို့သည်ဖယားယဟန္တာပစ္စေကဗုဒ္ဓလဝေယံလေယယမိဘနှစ်ပါးဆရာသမားနှင့်ကျေးဇူးရှိထိုက်သောကျေးဇူးတင်ထိုက်သောကျေးဇူးဆက်၍မကုန်နိုင်သောဟူကြီးဦးလေးတော်ကြီးတော်လေးမိမိတို့ဘဝကြီးပွားတိုးတက်ရန်ငွေပဲငွေရဲစိတ်ထုတ်ပေးကြသောပံဖို့ပေးကြသောကူညီပေးကြသောကျေးဇူးရှင်ပုဂ္ဂိုလ်များနဲ့တရားဟောတရားပြခင်ဗျာကြီးဆေပါပေါ်၌ကာယကံဝစီကံမနောကံကံသုံးပါတဘာပါရုဖြင့်ပြမမိသည့်ရှိသောထိုအဖြစ်တို့မှာကျေပြောက်ပါစေခြင်းအကျိုးငါတောင်းပန်ဝန်ချကတော်ပါ၏အရှင်ဘုရားဥသုံးချင်းချာအရာကျေစုရှင်ပုဂ္ဂိုလ်တွေကိုဥစွာပထမပူဇော်လိုက်တာကထောလိုက်တာဖြစ်တယ်ဒါကြောင့်ဟင်္သာရမြို့ဆွေတော်မြို့တော်များနဲ့ကျေစုရှင်များအားကျေစုဆက်တရားပွဲဆိုတဲ့အတိုင်းကျေစုရှင်တွေကိုအဲ့ဒီလိုကတော်ပြီးကျေးဇူးဆက်မှကျေးဇူးတွေချေတာဟဲ့ခေဘုန်းကြီးဘဏ္ဍပါဆေပါပါဘုရားအဲ့ဒီထဲမှာဒုဘာသာရဲ့တန်ဖိုးဖရာယဟန္တာတွေပစ္စည်းကဗုဒ္ဓတွေလက်ဝဲလက်ရာယံတွေမပါဘူးလားမပါဘူးဘုရားအဖေနဲ့အမေကောဆရာသမားပါပါဘုရားဦးကြီးဦးလေးပါပါဘုရားတော်ကြီးတော်လေးပါပါဘုရားမိမိတို့ဘဝကြီးပွားအောင်တိုးတက်အောင်ဝေဖန်ငြိရင်းနေစိုက်ထုတ်ပေးတဲ့အကြံဉာဏ်တွေပေးတယ်လံကောင်းတွေညွန်ပြတယ်နော်အဲ့ဒီလိုကိုယ်ဘဝတိုးတက်ရာတိုးတက်ကြောင်းကိုပတ်စုံကနေကိုညီပံ့ပိုးပေးတာလေကျေးဇူးရှင်မဖြစ်ဘူးလားတရားဟောတယ်တရားပြတဲ့ပုဂ္ဂိုလ်တွေကတော့ကျေးဇူးရှင်တွေပဲပံ့ပိုးပေးတယ်ကူညီပေးတယ်များကြီးပဲမိသားစုထဲမှာအဲ့ဒီကျေးဇူးရှင်တွေပေါင်းလိုက်ရင်ခင်ဗျကြီး၁၀ပါးမနှစ်ပါး၁၀ပါးပါဗျာအဲ့ဒါကိုမမေ့ရဘူးတဲ့မိဘနဲ့သားသမီးကင်းလို့ရသလားဒါဆိုရင်သားသမီးတွေဟာမိဘကိုမမေ့ရဘူးဥပ္ပခာမပြုအောင်ဒါကြောင့်ဒီနေ့ဒီခမုန်ကြီးဆေပါကျေးဇူးရှင်များကိုဒီလိုကတော့ခြင်းဖြင့်ကျေးဇူးဆက်ခြင်းဖြင့်ဘဝတစ်ခုခုမှာကာယကံကိုယ်နဲ့ဝစီကံနှုတ်နဲ့မနောကံစိတ်နဲ့အပြစ်တစုံတရာပြုမိခဲ့ရင်ပြောမိခဲ့ရင်ကြံမိခဲ့ရင်ယနေ့ကြည်ပါစေတော့ကတော်တာမယက်လားပုထုဇဉ်ဆိုတာအပြစ်မကင်ဘူးအားလုံးအပြစ်တွေရှိတယ်အဲ့ဒီအပြစ်တွေကိုကြေဖို့ဆိုရင်ယခုလိုကျေးဇူးတိကတော်ရတယ်တောင်းပန်ရတယ်အ
အလုံးစုံကျေးဇူးရှင်ဆေပါမပြေမာကျေးဇူးရှင်ဆေပါမပြေမာလေးစားမြတ်နိုးကြပါစို့ကျေးဇူးရှင်ဆေပါမပြေမာလေးစားရှိခိုးကြပါစို့ရှင်းသလားမထဟင်္ဒရာမြို့ကအမျိုးတွေအဲ့ဒီယေရှုရှင်ဆေပါကိုပြစ်မှားရင်ဓာန်ကြီးတွေတင့်တဲ့ဗာတင့်လဲဓာန်ကြီးတွေတင့်တယ်ဓာန်ကြီးတွေတင့်သွားရင်သာသမီတွေဘယ်လိုပဲလှုပ်ရှားကင်စားမကြည်ဘွားမတိုးတက်တော့ဓာန်တင့်ထားတဲ့အတွက်ဒါကြောင့်အဲ့ဒီဓာန်တွေမတင့်ရအောင်ရှောင်ရမယ်ဘုရားဘုရားလက်ထက်ကမှအဇာတသက်ဒီဝဒနဲ့သွားပေါင်းလိုက်တာလူမိုက်ကြီးဖြစ်သွားလူပေါင်းမှားသွားတယ်တနေ့ပဲကိုယ့်အဖေကိုကိုယ်ကိုယ်တိုင်ပြန်သတ်တဲ့အဖသာတာတဲ့ဘာသာကံကြီးမထိုက်သွားဘူးလားကံကြီးထိုက်သွားတယ်သာသူ့အပြစ်တွေကြည်ဖို့အတွက်ဗုဒ္ဓဘုရားထံသွားသူအပူတွေငြိမ်းချောင်းတရားတွေနာတော့တဆောင်ဘုံလာပြေနေခြေတားရနှက်ခတ်စုံတဲ့နေ့ဆေးပေါင်းခတဲ့နေ့မှာကောင်းကင်ရံညာလှကိုကြည့်ပြီးအေးချမ်းလိုက်တာဒါပေမဲ့ငှက်ရင်နဲ့မအေးချမ်းဘူးအဖတ်တတ်ထားတဲ့တွေ့မအေးချမ်းဘူးတနေ့ပဲဘေးမှာထိုင်နေတဲ့ဇီဝကဒီအပူတွေငြိမ်းအောင်ဇီဝကရဲ့အကျံမပြုတ်နိုင်တော့ဘူးလားမှန်လားပါအရှင်ဘုရားမြတ်စွာဘုရားကျွန်ုပ်ရဲ့ဇီဝကသရက်ဥယျာဉ်မှာသရင်သုံးနေတယ်ဘုရားထံသွားပါဘုရားကိုကိုယ်ွယ်စီကပ်ပါဒါနဲ့ပဲဘုရားထံမှာရောက်တော့ဘုရားကစေပေါင်းခတဲ့ညမှာတာမင်ညဖလသုတ်တော်ကိုဟောလိုက်တရားနာရတော့လေဗုဒ္ဓဘာသာကိုစစ်မှန်ယုံကြည်တဲ့ဗုဒ္ဓဘာသာကောင်တယောက်ဖြစ်တော်လဲသာသနာမှာကျေးဇူးများသောအလှကြီးတွေလှူခဲ့တော်လဲအဖသက်ကံကြီးထိုင်နေတဲ့အတွက်အပြစ်ကမလို့လွတ်သလားမလွတ်ပါဘူးခင်ဗျာအခုဒီလူသားတွေလူဘဝရောက်နေပေမဲ့အစတသက်ငရေကျနေတယ်ခွဲမှန်ရဲ့လားပါကံထိုက်လို့မိဘကိုပြစ်မှားလို့မိဘကိုစော်ကားလို့ကံကြီးထိုက်သွားတာဒါဆိုရင်ယနေ့ခင်မွန်ကြီးစေပါတယ်မှာမိဘတွေမပါဘူးလားပါပါဘုရားအခုထိုင်နေတဲ့သားတွေသမီးတွေအဖေအမေနဲ့ဘယ်သူမှမကင်းဘူးကင်းလို့လည်းမရဘူးအမေမမွေးဘဲနဲ့လည်းဘယ်သူမှလူမဖြစ်ဘူးဟဲ့မှန်ရဲ့လားအမေမွေးလို့လူဖြစ်တဲ့အဖေရဲ့ကျွေးကျေးစုနဲ့လူလုပ်ခဲ့တယ်။ကင်းလို့ရသလား?မရပါဘူးဗျာ။ဒါကိုအဓိကပြောတာ။ဒါကဗုဒ္ဓလည်းမိန့်ပြီးပြီ။ငါ့ကိုအရင်ဆုံးလက်မပူဇော်နဲ့တဲ့။အိမ်တိုင်းအိမ်တိုင်းမှာဘုရားနှစ်ဆူရှိတယ်တဲ့။အဲ့ဒီဘုရားနှစ်ဆူကိုပူဇော်ပြီးမှငါဘုရားကိုလက်ပူဇော်ချာတဲ့ဗုဒ္ဓဘုရားတော်မှာမိဘကိုတံပိုးမထားဘူးလားမှန်ပါပါဘုရားကိုးခွေရင်ဘုရားတရားနာဘုရားလမ်းစဉ်တော့လိုက်ရမယ်မှန်ရဲ့လားမှန်ပါပါဒါကြောင့်ဒွိနာဟနာသဝတိကရံဝရမိဘိခဝေခြေသာခြေသမီးတို့ယေနာသဝတိကရဟောရီလောကကြီးမှာ
ကျေးဇူးတွေဆက်၍မကျေနိုင်သောပုဂ္ဂိုလ်နှစ်ယောက်ရှိတဲ့ဒွိနအဲ့ဒီကျေးဇူးဆက်မကျေနိုင်တဲ့ပုဂ္ဂိုလ်နှစ်ယောက်ကတော့မာတုစအမေရဲ့ပိတုစအဖေရဲ့မာတုစပိတုစအဲ့ဒီကျေးဇူးဆက်မကျေနိုင်သောမိခင်ပါခင်ကျေးဇူးရှင်နှစ်ယောက်တို့သည်နသုပတိကရံသာရုသမီးတို့ဘဝမှာဘယ်သောခါမှကျေးဇူးတွေဆက်၍မကျေနိုင်သောပုဂ္ဂိုလ်တို့ပုဂ္ဂိုလ်များနှစ်ယောက်ပါပဲရဲ့လို့ဘဂဝါသုံးလောကထွတ်တင်ဘုရားရှင်သည်တေသတိကောင်းစွာမသွေဟောမိန်တော်မူလိုက်ပါပေတည်းမိဘကိုတံပိုးထားတဲ့ဖခင်သားရီသမီးရီအတွက်မာတော်မူခဲ့တဲ့စကားလေးပြောပြတာဒါရင်ဘယ်ကမလဲဖခင်ကိုမွေးတဲ့အမေကဖခင်ကိုမွေးတဲ့အမေကိုတိုင်ပြောခဲ့တာလေးချစ်ဗုဒ္ဓဘုရားကဖခင်ဖြစ်အမေကိုကျေးဇူးသွတ်ဆက်တယ်တရားဟောပြီးကျေးဇူးဆက်တယ်အမေရဲ့နှုတ်နှလုံးဘူးလုံးချေခဲ့ပါတယ်မိဘကျေးဇူးဆက်ပြီးလူပြည်ပြန်တော့မယ်ဆိုတော့နတ်ပြည်ကနေအမေကဖခင်ကိုလျှောက်တယ်သူ့သားကိုသားဖခင်အနန္တောတောမဟာမုဏိမဟာမုဏိသားဖခင်တော်သင်သာဖရာသည်အနနောကျွေးကင်းသွားပါပြီဖရာတဲ့အမေကသူ့သားကိုသာကျွေးကင်းသွားပြီတဲ့အမေဘာကျွေးတွေကင်းတာလဲနှုတ်ဘူးကျွေးတွေကင်းတဲ့သားအမေကသားကိုကိုလဆယ်လရှင်နဲ့လွယ်ခဲ့တယ်အမေမွေးတဲ့အမေသားအမေရဲ့နှုတ်ရချိုချိုလေးတိုက်ချွေးခဲ့တယ်။အမေရဲ့နှလုံးသွေးတွေကိုနှုတ်အဖြစ်သားကိုအမေတိုက်ခဲ့တယ်။အမေရဲ့နှဖူးအမေရဲ့ခြေဖဝါးအစုံဘယ်နေရာကိုပဲချွန်ထက်တဲ့အရာလေးနဲ့ပေါက်ပေါက်အမေရဲ့တကူလုံးကသွေးတွေပဲထွက်တာပေါ့သားရဲ့။ဒါပေမဲ့သားကလေးကိုရင်ဝင်တဲ့ထက်အမေလေးချစ်ချင်းတရားတွေနဲ့မေတ္တာတွေပေါင်းဆက်လွှတ်လိုက်တာဟောဒီရင်ဘတ်ကြီးတွေကထွက်လာတဲ့အမေသွေးတွေဟာအနီရောင်မဟုတ်ပဲအဖြူရောင်နှုတ်အဖြစ်ငါသားလေးကိုအမေထိုက်ချွေခဲ့ရတယ်အမေသွေးတွေကိုမေတ္တာနဲ့နှုတ်အဖြစ်အမေပြောင်းခဲ့ရတယ်ဒါကြောင့်အမေရဲ့ရင်ဘတ်ကြီးတွေကချစ်ချင်းတရားတွေမေတ္တာတွေနဲ့ပေါင်းဆက်ကြလာတဲ့နှလုံးသွေးတွေဟာအပြင်ရောက်လာတော့အမေနှုတ်အနီကနေအဖြူတွေဖြစ်ပြီးဆင်းလာမှန်ရဲ့လားအဲ့ဒါကိုသားတွေသမီးတွေတိုင်းနှုတ်အဖြစ်ရင်ဝင်ထဲမှာဆုတ်ခဲ့ရတယ်တကယ်တော့အမေရဲ့နှလုံးသွေးတွေဘာတွေလဲဒါပေမဲ့အမေသားသမီးပေါ်မှာချစ်ချင်းမေတ္တာတရားတွေနဲ့ပေါင်းဆက်ညှစ်ပြီးတော့လွှတ်ထုတ်လိုက်တာသွေးတွေဟာဖြူပြီးဆင်းလာအဲ့ဒါကိုသားတွေသမီးတွေနိုးဆိုပြီးတော့အာအင်းနေပြည့်ခဲ့ရအသိဉာဏ်နေဖွင့်ဖြိုးခဲ့ရကြီးထွားခဲ့ရဒါကြောင့်အမေကအနတ်တော်တော်မဟာမုနေမဟာမုဏိသံဖယတွန်သင်သံဖယသည်အနနောကျွေးကင်းသွားပြီသားရဲ့ပါကျူလဲအမေနို့ဘူကျွေးတဲ့ပြောပါကျွေးလဲနို့ဘူကျွေးပါဗျာအဲ့ဒီလိုရှောက်ယုံနေမဟုတ်ဘူးထပ်ရှောက်တယ်ငါသားတဲ့အမေဝမ်းမြောက်လိုက်တာအမေကိုတရားနဲ့ယေရှုလက်ဆက်တာအမေသားကိုအဲ့ဒီလိုနှုတ်တိုက်ခဲ့တာကအမေနှုတ်ကလောကနှုတ်ရေပါသားရဲ့ဘာနှုတ်ရေ
မှအဲ့ဒါလေအမေတိုက်တဲ့နှုတ်ရည်ကလောကနှုတ်ရည်ပါသာရဲ့အမေတိုက်တဲ့လောကနှုတ်ရည်ကငါသားဘဝကြီးထွားဖို့ငါသားဘဝခန္ဓာကိုယ်ကြီးကြီးထွားပြီးတော့လောကမှာဒီလိုလူရယ်လို့ဖြစ်လာဖို့ဒီကျေးဇူးလောက်ပဲလောကနှုတ်ရည်ကပေးပါတယ်သားရဲ့ငါသားအခုအမေကိုတရားနဲ့လာပြီးတိုက်ကျွေးလိုက်တာကဓမ္မနှုတ်ရည်ပါသားရဲ့ဘာနှုတ်ရည်ငါသားအမေကိုတိုက်ကျွေးတဲ့ဓမ္မနှုတ်ရည်ကသာလျှင်အမေလေးအသိဉာဏ်တွေပါဖွင့်ဖြိုးပြီးတော့နောက်ဆုံးနိဗ္ဗာန်အထိသစ္စာမြင်သစ္စာသိတဲ့အထိအကျိုးကျေးဇူးတွေပေးတော့ကြောင့်အမေတိုက်တဲ့လောကနှုတ်ရည်ထက်သားအမေကိုတိုက်တဲ့ဓမ္မနှုတ်ရည်ကပို့ပြီးတော့ကျေးဇူးရှိပါတယ်သားရဲ့လောကနှုတ်ရည်ထက်ဓမ္မနှုတ်ရည်ကပို့ပြီးတော့ယေရှုမြားတဲ့ပို့ပြီးမြင့်မြတ်တယ်မှန်ရဲ့လားမှန်ပါဗျာဒါကြောင့်ဒီနေ့ဟင်္သာမျိုးကအားလုံးယေရှုရှိတဲ့ပုံကိုယ်တွေကိုချင်းဖုံကြီးတရားနဲ့ယေရှုဆက်တာဘာနဲ့ဆက်ဓမ္မတရားပဲနော်ဒါကြောင့်အမေရဲ့ရှောက်တင်တဲ့စကားလေးဗုဒ္ဓဖျားချတာပေါ့လူပြည်ပြန်ရောက်တဲ့အခါမှာလူသားတွေလိမ့်မာဖို့မိဘယေရှုတွေသိဖို့မိကိုညာကဖားကိုလဝဲကိုင်းဆွဲချီလက်ပခုံးထဲဝဲအသက်ဆုံးအောင်မြတ်လို့ဆောင်၍အခေါင်ထိပ်ပြားလှုပ်ချွေညာလေမွေးဖွားပိုက်ကျူးရှိတင်မှုသည်ယေရှုလည်းပြိုင်မဆတ်နိုင်ဘူးကွယ်မဂ္ဂဒေဝလင်္ကာမှာအမေနဲ့ပတ်သက်တဲ့ယေရှုကဗျာလေးရှိတယ်အမေကိုညာပခုံးပေါ်တင်အဖေကိုဘယ်ပခုံးပေါ်မှာတင်ဟောရီသာသမီးတွေဟာသေသည့်တိုင်အောင်ပခုံးပေါ်ကမချတဲ့ထမ်းပြီးလှုပ်ကျွေးတာတော့မကြည့်ဘူးတဲ့ကြည်သလားကြည်ပါဘူးခင်ဗျာအခုပခုံးပေါ်ထမ်းထားတဲ့သာသမီးရှိသလားကြည်ပါဘူးခင်ဗျာဘေးချပြီးလှုပ်ကျွေးလို့တော့တသက်လုံးမကြည့်ဘူးချင်းဖုံးရတော့ပြောတယ်ဗျာဘေးချပြီးလှုပ်ကျွေးမကြည့်ဘူးတဲ့မကြည်မဲ့အတူတူကတော့မလုတ်ကျွေးတာပဲကောင်းပါလေဆိုပြီးဒီလူတွေလည်းအတွေးတွေမချော်နဲ့ဗျမှန်ရဲ့လားမှန်ပါဗျာတည်တဲ့ချိန်ကစကြည်နိုင်သမျှကြည်အောင်ယေရှုတွေပြဆမယ်ဒါလေးပြောတာမှန်ရဲ့လားမှန်ပါဗျာဗေမာတိမာတာပိတောပုပ္ပါစရိယာတိဥစ္စရိအာဟုနေယသပုဒ္ဓနံပဇာယအနုခံပကဗျမတိမာတာပိတရောမာတာပိတရောဒုဒုကိုမွေးဖွားလိုက်သောမိခင်ဖခင်ယေရှုရှင်နှစ်ဦးသာတို့သည်ဗျမတိဗျမကြီးတွင်နေဒူတဲ့အဖေနဲ့အမေဟာပါနဲ့တူမေတ္တာကရုဏာမုရိတာဥပေက္ခဗျမစုတရားနဲ့နေနိုင်တာအဖေနဲ့အမေပဲရှင်းသလားမပြတ်မားနဲ့မျက်လုံးတွေဆွေဆောင်မကြည့်နဲ့နင်ပဲငါပဲခမရပဲကြုတ်ပွဲတွေမပြောနဲ့မကြည့်နဲ့တိုင်းခြေတော့တွေဒုံတိုင်းဒုံတိုင်းနဲ့မလုံနဲ့ဒံကြီးတွေကံကြီးတွေထိုက်သွားမယ်ဟဲ့မှန်ရဲ့လားပௌဝါစရိယတိဥစရိမာတာပိတရောဟောရီအဖေနဲ့အမေနှစ်ဦးသာတို့သည်သသမိအတွဲလက်ဦးဆရာနဲ့တို့ဗာနဲ့တို့ဟိုကြောင်းသွားတက်မှညခါလန်သာသာသင်ပေးတဲ့ဆရာဆရာမမဟုတ်ဘူးကြောင်းသွားတက်မှစီဒီခက်အသံထွက်အ내ကြောင်းလို့မှဟောသင်ပြီးစီဒီဆိုရခဲ့ဟိုဘက်ကကြောင်းသင်ပြီးကွာ
အဲ့ဒါဆရာမဟုတ်သေးဘူးတဲ့ဒီအဖေနဲ့အမေကမှသာသမီတွေရဲ့လက်ဦးဆရာပါဆရာအရွယ်မရောက်ခင်တည်းကဖုံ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 ဥတော်ဥတော်ဖရာဖရာသင်ပေးလိုက်ရတာဗုဒ္ဓဗုဒ္ဓအရဟံအရဟံသင်ပေးလိုက်ရတာကျောင်းတော်မတက်ခင်တည်းကတတ်နေပြီဘာသာရေးအခြေခံဖောင်ဒေးရှင်းတွေခိုင်းအောင်ပြုလုပ်ပေးတာအချလာအဖေနဲ့အမေလားအာဟုနေယသဗုဒ္ဓံတံပဇာယအနုခံပကသာသမိတွေကိုအစဉ်တနာစောင့်ရှောက်တတ်ပါသောကြောင့်ဟောရီအဖေနဲ့အမေသည်သာသမိတို့ရဲ့ပူဇော်အမှုကိုခံထိုက်တယ်ပူဇော်အမှုကိုဒါကြောင့်ဝါဝင်တစ်ကြိမ်ဝါကျွတ်တစ်ကြိမ်နှစ်စန်းတစ်ရက်နေတဲ့ကူတဲ့အခါမှာအဖေနဲ့အမေကိုသာသမီတွေကတော်ရမယ်ပူဇော်ရမယ်ဝါဝင်တစ်ကြိမ်ဝါကျွတ်တစ်ကြိမ်ဟိုးနှစ်ဦးနှစ်ထူးနှစ်ကူတဲ့အခါမှာဦးဦးရှဖျားအဖေနဲ့အမေကိုတန်ဖိုးမထားသင်ဘူးလားမကတော်သင်ဘူးလားမပူဇော်သင်ဘူးလားကိုယ်အလုပ်ကိုယ်လုပ်ပါတံပိုးတွေရှိရှိတံပိုးတွေသိပါတော့မှန်ရဲ့လားအဲ့ဒီလိုလက်ဦးဆရာငဲငယ်လေးတွေကအစုံအမတွေဖုံဖို့ဖရာဖရာဥတော်ဥတော်ပါမကြံသင်ပေးလို့တက်ခဲ့သောတို့သားတွေသမီးတွေအဲ့ဒီလိုမိဘကိုတံပိုးထားရင်မိဘစကားတွေနားထောင်ကြမိဘစိတ်ဆင်းရဲအောင်မလုပ်ကြပါနဲ့လို့ကံကြီးထိုက်မှဆိုးလို့တတိပေးခြင်းဖြစ်ပါတဲ့ကွယ်ဖရာကိုးခွေတဲ့ဗုဒ္ဓဘာသာတဲ့ဖရာတော်မိဘတံပိုးထားရဲ့ကိုးခွေတဲ့သာသမီတွေလည်းတံပိုးမထားသင့်ဘူးလားဖရာလမ်းစဉ်မလိုက်သင့်ဘူးလားမိဘစကားဆိုနားထောင်ညာဖရာကိုလည်းမမေ့နဲ့မိဘစကားနားထောင်ညာတရားကိုလည်းမမေ့နဲ့မိဘစေရနာသုံးမာရာတန်ခါကိုလည်းမမေ့နဲ့မိဘကျေစုမြေမို့အထူးချစ်တကွယ်စပါဟဲ့ပစ္စည်းနဲ့သာပေးစပါဘယ်မှာလဲခွဲချီมาเรတရားနဲ့သာပေးစပါမစွာချီတကွယ်သားတို့ရဲ့တရားနဲ့သာပေးစပါမစွာချီတကွယ်သမီးတို့ရဲ့မေမေမွေဖွာသမိသာမထတာဝန်ချေဖို့ကွယ်လိမ္မာအောင်နေသာရုရေအမေမွေရယုံနအောင်ကွယ်လိမ္မာအောင်နေသမိရုရေအမေမွေရယုံနအောင်ကွယ်ဒါကြောင့်တရားနဲ့ကျေးဇူးဆက်တာဟာအမြတ်ဆုံးပဲ။သဗ္ဗဒါနံဓမ္မဒါနံစိနာတိအလူတကားအလူထဲမှာတရားအလူဟာအမြတ်ဆုံးတဲ့ရှင်းသလား။ရှင်းပါတယ်ဗျာ။ဒါဆိုရင်တရားပွဲကိုဖြစ်အောင်စီမံပေးတဲ့ပဋ္ဌာန်းဆက်ညီမမိုးမိုးရေဆွေမျိုးတစ်တိုင်အားလုံးဒီနေ့ညအင်မတန်တရားနဲ့အကောင်ဆုံးကျေးဇူးဆက်တဲ့ညာလို့ဝမ်းမြောက်ပေတော့ဟေ။မရလားအခုလုံနေတာအချာလားတရားပွဲလားခေါ်ပြောပွဲမဟုတ်ဘူးတရားပွဲလုံနေတာတရားနဲ့ကျေးဇူးဆက်နေတရားဟောနေတာတရားနာနေတာဒီတံပိုးတွေကိုသိဖို့တို့ပင်ပင်ပန်းပန်းဖြစ်မြောက်အောင်လှုပ်လိုက်တဲ့နော်ပွဲကြီးဟာ
တကယ်တန်ဖိုးရှိတဲ့ပွဲပါလားတို့ယေရှုရှင်တွေကိုဒီလိုယေရှုဆက်တဲ့ညပါလားအားလုံးချုပ်ပြီးတော့ယေရှုဆက်ခွင့်ရသွားပြီရှင်းတယ်နော်ကဲဒါဆိုရင်ဗုဒ္ဓဘုရားလို့လဲတို့နတ်ပြည်ကြွပြီးတော့ဝါရင်၃လတရားတွေလည်းမဟောနိုင်သေးဘူးအမြဲတမ်းလဲဒီတရားတွေရွတ်ဖတ်သရစေပြီးယေရှုဆက်ဖို့ဆိုတာလဲမိသားစုအရေးတွေရှိသေးတော့မလုံနိုင်သေးကြဘူးဘယ်လိုပဲဖြစ်ဖြစ်နော်ခင်ဗျာကြီးစေပါတော့အမြတ်ထားပါရတဲ့အချိန်လေးတွေမှာတနိုင်သလောက်ကတော့ပါဦးသုံးချိန်တော့ချပါမတ်တရက်ကနေလက်အုပ်ကလေးချီပြီးတော့လောက်ဖြစ်ပြီးတော့ဂါရဝပြုတ်ပါဒါလေးကိုသတိပေးတဲ့အနေနဲ့အရင်ဆုံးခင်ဗျာကြီးစေပါကြော့လိုက်တာအဲဒီလိုကြော့ရင်အပြစ်တွေကြေတယ်တဲ့ကြော့ရင်မကြော့ရင်တော့ပြစ်တွေမကြေဘူးပေါ့ကွယ်အဖကိုတတ်လို့သေသွားတာနောင်တားတွေနောင်မှရတဲ့ဇာတတဒီလိုတောင်ကြော့ခွင့်မရလိုက်ပါဘူးမှတ်ရလားမရတော့မကြေမကြေတော့အခုတော့ငရဲမှာခံနေရတော့မလွတ်ပါစေ။ဒါကြောင့်ဒုမိသားစုတွေအနှိမ့်ဆုံးကတော့ဘူးလောက်တော့မမေ့ပါနဲ့ကွယ်။ညာအိယာဝင်ကန်ဒီအဖေနဲ့အမေကိုတော့ကတော့ပါ။အာယုံတွေကနေလဲကတော့ပါ။လက်အုပ်ကလေးချီပြီးတော့လဲအဝေးကနေလှမ်းကတော့ပါ။တအိမ်နဲ့နေရင်တော့ဦးလေးချပြီးမှအိတ်ကြပါလို့ဒါလေးတော့သတိပေးပါရဲ့မှတ်ရလားမှန်ပါဗျာဗုဒ္ဓမြတ်စွာဘုရားရဲ့သာသနာတစ်ခုကိုမိမောင်းထိုးကြည့်လိုက်တော့အခါဝဲနားထောင်ယဟန္တာအရှင်မြတ်မထေရကြီးတစ်ပါးနဲ့တမ္မန်ပုထုဇဉ်ကိုရော်လေးတစ်ပါးတို့ရှိကြတယ်တစ်ပါးကယဟန္တာမထေရကြီးတစ်ပါးကပြောပါဟဲ့တပားကတပားကသာမန်ပုထုဇဉ်ကိုတော်လေးအရန်အလှမ်းကွာတယ်ဘလို့မှရှင်လို့မရဘူးအဲ့ဒီအရှင်မြတ်နှစ်ဦးသားတို့ဒီနေ့စဉ်နေ့တိုင်းဗုဒ္ဓဘာသာဝင်တွေကပုံစုံနေ့လောင်းကြဓမ္မယုံတွေကနေဖိတ်မှန်တကားပြုဆုံးခံကြွအဲ့ဒီလိုဆုံးဆုံးနေတဲ့စွန်ရက်မတ်တကြီးတစ်ခုရှိမှာဒီနေ့တော့ယာကုတွေလောင်ကြတယ်ဘာတွေလောင်ယာကုဆိုတာစံပြုတ်ပေါ့တပိတ်နဲ့ယာကုပူပူလေးတွေအလှူခံယာကမထေကြီးကလည်းယဟန်တာလေနာယောဂါထတယ်အသက်ကလည်းကြီးရဟန္တာရှင်မြတ်ကြီးဘာမှလည်းမစားဘူးလေထတယ်မနေ့အာယုံတဲ့သပိတ်နဲ့စွန်းကန်ကြွစံပြုတ်ပူပူလေးရတော့လေနာယောဂါတက်တာပါစေဆိုတဲ့အသိနဲ့အဲ့ဒီစွန်းလောင်းမတ်တရဲ့ရှိတငုတ်တူကြီးပေါ့အရိပေါ်မှာထိုင်ပြီးပကံလည်းမရှိဇွန်လည်းမရှိကတ်မဲ့သူလည်းမရှိရတဲ့တပိတ်ကိုစောင်းပြီးတော့မော့တော့တယ်အချာလာယဟန္တာကြီးလားလေနာယောဂါရှိလို့လေကြည်အောင်အစာလေးမြ мян စားရတာဒါတော့ယဟန်ဆိုတော့သီလသိက္ခာကျိုးမှဆိုလို့အာယုံတက်မှသူမှစားရတာစံပြုတ်ပူပူလေးရသပိတ်နဲ့ပဲမောပြီးတော့ဖုံပေးလိုက်အဲ့ဒါကိုအလှခံရနေတဲ့တာမန်ပုထုဇဉ်ကိုတော်လေးကမြင်ပြီးတော့မိန်ငော့မျက်ဆောင်တိုးတယ်အလကားကိုတော်ကြီးမဲအချက်မရှိ
တငုတ်တူပေါ့မြောက်ဦးကြီးလိုထိုင်ပြီးတော့ကိုကြောင်ရောက်မှကိုဖုံးပြီးလဲဖြစ်တယ်ဟာကွာလမ်းဘေးမှာကြည်တော့တငုတ်တူပေါ်မှာမြောက်ကြီးထိုင်တယ်လို့ထိုင်ပြီးအသက်ကကြီးတာဟုတ်အချက်မရှိလိုက်တဲ့ကိုတော်ကြီးကိုတော်လေးကပြင်မာတယ်အချာလာပြင်မာတာလားဟိုကယဟန္တာသူကဘာဆင့်မှမဟုတ်သေးဘူးပြောလိုက်တာကလည်းမဲ့ပြီးတော့ရွဲ့ပြီးတော့ယဟန္တာကြီးကိုပြစ်မှားမိသွားတယ်လူငယ်ကမန်နေအတ္တ၄ရှိတော့ကို့အပြစ်ကိုကိုမသိဘူးအရှင်မြတ်ကြီးကယဟန္တာသိတယ်သိတယ်ဒါပေမဲ့စိတ်မဆိုးဘူးမေတ္တာထားတယ်ကျောင်းဝတီတီပြန်ကြွသွားပြီရက်တွေချရခဲ့ပြီလတွေညောင်းခဲ့ပြီနှစ်တွေကလည်းပြောင်းခဲ့ပြီကြာသွားပြီတနေ့တော့ဖြင့်အဲ့ဒီစွန်လောင်းမတ်တရဲ့ရှေ့မှာဒီနှစ်ပါးပြန်ဆုံလာတယ်ပြန်ဆုံပြီပြန်ဆုံတဲ့အချိန်မှာကိုရော်လေးကလည်းသူလည်းတရားတွေအာထုတ်တာသောတာပန်တည်သွားပြီ။ဘာတည်သွားပြီလဲ?ကိုရော်လေးသောတာပန်တည်သွားပြီ။ဟိုကယဟန္တာမထွေကြီး။တနေ့တော့ပြန်ဆုံတဲ့အခါမှာယဟန္တာမထွေကြီးကမြင်မြင်ချင်းမှတ်မိတယ်။သိတယ်အရှင်နဲ့မြင်မြတ်တဲ့ယဟန်ဘဝမှာမြင်မြတ်တဲ့အလုံးတွေလုံနေတာငါရှင်လူဖြစ်ကြောနတ်ပြီလားတဲ့ဘယ်အဆင့်ရောက်ပြီလဲတဲ့ဖျားဖွင့်ကြောနတ်ပြီလားဂတိကောမြဲပြီလားငါရှင်ရဲ့သာသနာနဲ့ကြုံတွေ့ယူကောမင်းနတ်ပြီလားတနေ့ပဲကိုရော်လေးကလည်းပြန်ပြောတယ်ကိုရော်ကြီးတဲ့တပည့်တော်သောတာပန်ဖြစ်ပြီတဲ့ဘာဖြစ်ပြီလဲဟေးတဲ့သောတာပန်ဖြစ်ပြီဆိုရင်တရားတွေလည်းဆက်အားထုတ်မနေနဲ့တော့အရှင်ဘုရားဘလို့ပြောလိုက်တာလဲသောတာပန်ဆိုရာဆက်အားထုတ်ရင်သဂရဂံဖြစ်နိုင်တယ်တဂရဂံဆက်အားထုတ်ရင်အနာဂံဆက်အားထုတ်ရင်ယဟန္တာအတိအစင်စင်မြင့်တထဲမြင့်တလန်းနိုင်ပါရဲ့နဲ့အရှင်ဖျားကတပည့်တော်ကိုတားမြစ်ပြီးဘလို့ပြောလိုက်တာလဲဖျားငါရှင်ငါရှင်သည်မပြေမသည်မပြေမဒိသောအရာကိုငါရှင်ပြမထားတယ်သာသနာတော်နဲ့စန့်ကျင်ဘက်မလုတ်တဲ့နာတွေမင်းလုတ်ထားတယ်မင်းအဲ့ဒီအလုတ်ကြီးဟာမက်တာဖို့တာဖြစ်နေတယ်မင်းရှစ်ဆက်အားထုတ်တော့လဲဒီထက်တော့ပိုမရနိုင်တော့ဘူးငါရှင်ဟောသိတယ်ပြမထားတာ ਉਹ ဒီအစင်းက तू မကြော်တော့ဘူးတနေ့ပဲကိုရော်လေးကစဉ်းစားတယ်အရင်လိုမာနအတ္တရှိတုန်းကဆိုဘယ်ရမလဲဒါပေမဲ့ तू ကလည်းသောတာပန်တော့ဖြစ်နေတော့စဉ်းစားပဲဒီကိုရော်ကြီးငါ့ကိုဘာကြောင့်ပြောတာလဲငါရှင်မပြင်းမသည်မပြင်းမရိတ်တဲ့အရာသင်ပြင်းမထားတယ်သာသနာတော်နဲ့စိုက်ခြင်းပဲအလုပ်တွေငါရှင်ပြုလုပ်မိထားတယ်ဘယ်တော့မှမပြုတ်လို့မီးလို့လေသူစဉ်းစားလိုက်ဟာဟုတ်ပြီဟောရီမန္တရှိဟောရီသင်္ဂုတ်တို့ကြီးပေါ်မှာဟောရီကိုရော်ကြီးထိုင်နေတုန်းကသူတတိယသွားတယ်ကိုရော်လေးပြောမိတာတွေဆိုမိတာတွေပြင်မမိတာတွေကိုသူတတိယသွားတယ်တတိယလို့ကြီးလိုက်တော့ကိုရော်ကြီးကမရှိတော့
သဘိပ်ပိုက်ပြီးဆုံးကဆက်ကြွားသွားတယ်တန်နေပဲသူ့အပြစ်တွေကိုသူတောင်းပန်ခြင်းနဲ့ဝန်ချခြင်းနဲ့ကတော့ခြင်းနဲ့အပြစ်တွေရှိကခြေပါစီတော်လို့သူကတော့တောင်းပန်ခြင်းနဲ့တောင်းပန်မှသူခြေမှာလေအဲ့ဒါနဲ့ပဲကိုရော်လေးအပြေးလိုက်ကိုရော်ကြီးနောက်အပြေးလိုက်ပြီးနောက်ကသင်္ကန်းစားဆွဲအရှင်ဘုရားရတ်တော်မူပါအောင်ဘုရားအရှင်ဘုရားရတ်တော်မူပါအောင်ဘုရားကိုရော်ကြီးကြွနေတာကိုနောက်ကသွားပြီးတော့အတင်းရတ်တန်ခိုင်းတယ်ရှ िख ိုးမလို့ဘာလို့မလို့လဲကတော့မလို့တောင်းပန်မလို့သူ့မှာအပြစ်တွေရှိထားရင်ကြည်အောင်ကတော့မှာတောင်းပန်မှာဝန်ချမှာပြစ်တွေရကြည်တာဟုတ်ကူတိခံကတဝါစောင်းဆောင်ထိုင်၍ဟုတ်ကူတိခံကတဝါစောင်းဆောင်ထိုင်၍เอซะเล็งละอุโกปนาเมตวะเหมี่ยวฉีวยกูรอเลกูรอจีโออติซ่วยทาพี่รอเมจีเเม่ซ่องซ่องทายโอกุติกันซ่องซ่องทายยวยเอซะเล็งฮอริโลละอุโกปนาเมตวะเหมี่ยวฉีวยเอสยามวยบันเดขมทาบาพะยาเอสยามิปันติขมทาบาพะยาปันติอัชิมยะพะยาเมพะยาตะวิรอยิเอสยะอัชิมพะยาเยอะอพอมาปิ่มิโดปโยมิโดอภิจีอเปงเงโตนะตวยโกภิขมทาตะนาฉิภิขွ่นลุตโตมุบาพะยาโกรเงเลကိုယ်တော်ကြီးကိုတောင်းပန်တာဝန်ချတာကတော့တာတကယ်လေးလေးဆာဆာအပြစ်ရှိမှန်သိတဲ့အခါမှာသိတဲ့အတိုင်းချက်ချင်းတောင်းပန်တာချက်ချင်းကတော့တာပတိလေးစားမဟုတ်ဘူးတယုတသိဟောကုတိခံကတဝါစောင့်ဆောင်ထိုင်၍တယုတသိလေအဇလိလက်အုပ်ကိုပနာမေတ္တဝါမြောက်ချီကမြောက်ချီ၍အစ္ဆယမေဘန္တိခမတဗန္တိအရှင်ဘုရားမေဘုရားတပိတော်ဤအစ္ဆယအရှင်အပေါ်မှာပြုမိပြောမိပါသောအပြစ်ကြီးပြငယ်ထုံသွဲကိုခမတသနာချေပြုခွဲလွတ်တော်မူပါဘုရားအဲ့ဒီလိုတပါးနဲ့တပါးကတော့တောင်းပန်တဲ့အလုဟာသာရုမခေါ်သေးဘူးလားမလီကောင်းချီပေးသင့်တာဘောဟဲ့ဒါကြောင့်သားရီသမီးတွေမိဘရဲ့အပေါ်ပဲပြောနေတာကျန်တဲ့ဂျေဇုရှင်တွေဒီညအချိန်မရဘူးပြောလို့မရဘူးမိဘကိုပဲပုံပြနေတာအနီးကနေတဲ့ဖယားနှစုဘလို့မှကင်းလို့မရတဲ့မိဘနှစ်ပါးမို့လို့မပြတ်မှန်းနဲ့ပြူးမိပြောမိတဲ့အပြစ်သေးသေးလေးရှိရင်တော့ချက်ချင်းကြောပါချက်ချင်းတောင်းပန်လိုက်ပါမှန်ရလားဟိမတောင်းပန်ပဲတိတိကြီးနဲ့နေရင်တော့တသက်လုံးလှုပ်စားစမ်းလှုပ်တိုင်းချောနေမယ်ရှာတိုင်းငတ်နေမယ်မှတ်လှုပ်တိုင်းမြုပ်သွားလိမ့်မယ်ရှာရင်ငတ်သွားလိမ့်မယ်အရိကံကြွေးတွေကြည်အောင်အပြစ်ဘေးတွေပြေးအောင်ကတော့တောင်းပန်ဝန်ချဟိုမှာကြည်အရိပုံတရံကိုအတူယူတာကိုရောကြီးကလှဲ့ပြီးတော့ဟဲ့ငါရှင်နဲ့ငါမင်းကိုဘယ်တော့မှအပြစ်မယူဘူးဘွေးမယူဘူးတဲ့မင်းငါကိုပြစ်မှားတာတိတာပေါ့တဲ့အဲ့ဒီထဲကလည်းမင်းပေါ်မှာငါအပြစ်လို့မယူခဲ့ဘူးတဲ့ငါကျေနပ်တယ်ငါခွင့်လွတ်တယ်ဟ
ဟောဟိုကလည်းကြည်ကြည်နက်နက်မခွင့်လွတ်ဘူးလားတယောက်ကလည်းကြည်ကြည်နက်နက်ခွင့်လွတ်တယ်ဒီကလည်းတလီတစာကတော့တယ်အဲ့ဒီလိုဝန်ချတောင်းပန်ကြည်နက်မှာအဖြစ်တရားခြေတာဒါကြောင့်သားတွေသမီးတွေလည်းဖေနဲ့မေကိုဝန်ချကြတော့တောင်းပန်အဖေနဲ့အမေကလည်းအပြစ်တွေကြေပြီးစုတွေပွေးဟဲ့နှစ်ဦးနှစ်ဖက်သဘောထားတွေဖလှယ်ပြီးတော့အပြစ်တွေခြေရတာပြေအောင်လုပ်ရတယ်ကွအဲ့ဒီအချိန်ကစားသူကိုတော်လေးသည်เจ้าကိုပြန်ဆက်လက်တရားအားထုတ်လိုက်တာအမေသူလေးတနေ့ယဟန္တာဖြစ်သွားတယ်တဲ့ဘာဖြစ်သွားလဲအပြစ်တွေဘာဖြစ်သွားလို့ကြည်သွားမှဆက်အလုပ်လုပ်လို့ရတာမကြည်သေးသေးရဲ့သူအလုပ်လုပ်မရဘူးဒါကြောင့်မှတ်ထားပါကတော့တဲ့ပုဂ္ဂိုလ်ဟာရည်ရွယ်ချက်နှစ်ချက်နဲ့ကတော့ပါကတော့တဲ့ပုဂ္ဂိုလ်ရည်ရွယ်ချက်ဘယ်နှချက်သောအပြည့်ရှိကခြေပါစေအပြည့်ရှိကခြေပါစေကောင်းကျိုးချမ်းသာရပါစေအပြည့်ရှိကခြေပါစေကောင်းကျိုးချမ်းသာရပါစေဘယ်နှမျိုးဆိုကြည့်ပါကိုယ်တော်လေးအပြစ်တွေမကြေသွားဘူးလားဆက်တရားအားထုတ်တာပန်းတိုင်မရောက်သွားဘူးလားအပြစ်လည်းကြေသွားတယ်ကောင်းကျိုးချမ်းသာလည်းကိုတော်လေးရသွားတယ်ဒါကြောင့်ကြောတဲ့အခါမှာအဲ့ဒီအကျိုးနှစ်ပါးကိုတံပိုးထားပြီးတော့တကယ်လည်းအပြစ်တွေကြေဖို့ကြောပါဆက်ပြီးတော့အလုတ်အကိုင်းတွေဆက်လုံနိုင်ဖို့အတွက်အကျိုးသက်ရောက်မှုတွေရဖို့အတွက်ပါကြောပါလို့ဒါလေးကိုတော့ရှင်ဘုံကြီးဒီနေ့မှတ်စုလေးတစ်ခုကျေးဇူးတရားနဲ့ပတ်သက်ပြီးဟောပြလိုက်ပါတယ်ကွယ်မှန်ရလားမှန်ပါဘူးအလုံးစုံရည်ကြီးကုန်တဲ့ဘုံကန်တဲ့တစ်ချက်သူကောင်းမြေရည်ကြီးကုန်တဲ့ဘုံကံတဲ့တချက်သူကောင်းမြင်အထတန်းကြကရှိပညာသူငါစိတ်ဓာတ်ချီအထတန်းကြကရှိပညာသူငါစိတ်ဓာတ်ချီယခုနောင်ပေးတဝန်ချင်းတဝန်ချင်းရောက်လေနတ်တို့ပြေရောက်လေနတ်တို့ပြေယခုနောင်ပေးတဝန်ချင်းရောက်လေနတ်တို့ပြေစေဘာကုံအင်းကျောင်းကျိုးမြင်လူရှင်ကတော်သည်เซวาคงเอ็นเซวาคงเอ็นจองจูเมียนจองจูเมียนลูศีกระโดดีลูศีกระโดดีอะไรนี่มาสายวกลีนี่ปี้ท่าราอะไรไล่ยีบุกวนชาสายวกนอกจออผู่เนี่ยเบยท่าราเนาะอะไรนี่มัสุลีนี่ยีทุบอะไรยีบียังနောင်လာနောက်သားမျိုးဆက်ကလေးတွေတဆင့်စကားပါပြောပြရတယ်ဟဲ့เนาะအဲ့ဒါအခုဒါရိုက်လိုက်လွင့်နေတာလိုင်းပေါ်မှာပြန်ကြည့်ပြီးတော့ပြန်နာပြီးတော့မှတ်စုလေးတွေရေးပေါ့เนาะဖုံးနေတယ်လဲမှာလိုက်တွေလွင့်နေကြတာဖုံးဖုံးတို့ချင်းတောင်တန်းเนาะဆရာတော်ရဲ့ချင်းကျောင်းသားဓမ္မလိုက်ကလည်းဟိုမှာထောက်လျှောက်လွင့်ပေးနေတာတဏ္ဍာရီကလုံးကဖုံဖုံရဲ့ပြိတ္တတိကြည်ရအောင်သူသည်ဖြင့်ဟိုးချစ်တောင်တန်းကြီးဘောက
ဖုံဖုံရဲ့မေတ္တာရိပ်အောင်မှာဗုဒ္ဓဘာသာတွေဝင်ရောက်လာတဲ့မိသားစုလေးတွေပါအခုဒီညကြီးနေကြပြီနော်ကြည်ရအောင်တရိုက်လွှင့်ပေးထားတာပြန်ကြည့်ပြီးတော့လင်္ကာလေးတွေရေးထုတ်အကြောင်းအရာလေးတွေပြန်မှတ်ဒါလေးဟာဘဝတစ်သက်လုံးအတွက်လိုအပ်သောကျေးဇူးတရားမမေ့အပ်သောတရားလေးတစ်ပုဒ်ပါမရလားအကျိုးဆယ်ပါကတော့တဲ့ပုဂ္ဂိုလ်မရဘူးလားရပါတယ်ခင်ဗျာယင်ချေးတယ်တဲ့ဒီလိုတာကတော့နေရင်အမလီဘ ᱹ မွေးတဲ့သားလေးလည်းဖြိုမြတ်အောင်ပါလိမ္မာလိုက်တာကိုချီကျူးတာပေါ့မရလားဒါကြောင့်ယင်ချေးတဲ့ဂုံတော့အလိုလိုရသွားတာပဲရင်ကြည်လိုက်တာကိုလိမ္မာလိုက်တဲ့သားလေးသမီးလေးဟဲ့နော်မိကောင်းဖခင်သားသမီးဆိုတာဒါပြောတာပေါ့တိတ်ရင်ကြည်တဲ့သားသမီးလေးရင်ကြည်တဲ့ဂုံအလိုလိုရသွားပြီမှန်ရဲ့လားမှန်ပါဘူးဂုံတက်တဲ့ဟာကတော့တဲ့လူဂုံတက်တာပေါ့ချီကျူးတာကိုသူတော်ကောင်းတွေကအလိုလိုဂုံကမြောက်ပြီးသားတက်ပြီးသားမှန်ရဲ့လားမှန်ပါဘူးဘုံကံတက်တဲ့ဒီလိုအမြဲတမ်းယရနာ၃ပါးကျေစုမိဘဆရာသမားကျေစုခင်ဗျာကြီး၁၀ပါးကျေစုရှင်တွေမပြတ်မှရဲ့သူကိုယ်တိုင်လည်းဘုံရှင်ကန့်ရှင်ဘုံတွေတက်တာပေါ့မှန်ရဲ့လားမှန်ပါဗျာအခုတော့ဖြိုးမြအောင်မြန်တဲ့တာသူ့ပဲဥပမာပေးနေရတာသူကဧဟဝရီယောသာကျိုးစားဧဟဝရီသားကြီးကိုဟဲ့ဂုံကြီးကကြီးတာနော်အဲ့ဒီအချိန်တည်းကကြီးဟုကျိုးစားစိတ်တွေနဲ့ဘုံကြီးလိုက်တာကန့်ကြီးလိုက်တာဟာမြမပြီတပြည်လုံးအော်လိုက်တဲ့လူတွေကလည်းကြက်သီးပြန်ပြန်တလာအောင်ယောသာကြိုးစားဧရာဝတီသားကွာဟာကြိုးဆိုတဲ့လမ်းတစ်လျှောက်အော်ကြတာကားခေါင်ဘိုးကအပေါက်ဖွင့်ပြီးတော့မတ်တရပြီးဖြိုးမြအောင်ကလည်းအဲ့ဒီမှာလက်သီးလက်မောင်းတွေတန်းပြီးတော့ဂုံဆောင်ပြီးပြန်လာတာပုံရိပ်တွေမျက်လုံးတွေကမထွက်သေးဘူးတတိနော်အဲ့ဒီပုံရိပ်လေးချစ်စရာကောင်းတဲ့ပုံရိပ်လေးအဲ့ဒီလိုဂုံနေဆောင်တာအခုတော့နော်ယနေ့အထိတံပိုးတွေလည်းမကြသေးဘူးနံပါတ်တစ်လုံးကလည်းထိတ်မှရောက်တုံးရှိသေးတယ်ဒါဟာယရနာ၃ပါးယေရှုခင်ဗျာကြီး၁၀ပါးယေရှုရှင်မပြစ်မှားတယ်ယေရှုဆိုတာဒီနေ့ဟင်္သာရနှညာဓမ္မခရီးမှာတကောက်ကောက်လိုက်နေတဲ့သားတော်မောင်ဖြိုးမြအောင်ကိုတစ်ချိန်လုံးဆုံးမစကားတွေပြောနေတာဒီနေ့လည်းသားမယ်ဖုံဖုံရဲ့ family hotel အခန်းထဲကိုစောစောလာခဲ့ဖုံဖုံကပြန်တော့မှသားအနားမှာရှိမှဖြစ်မယ်စောစောလာခဲ့ hotel ပြန်ရောက်ပြီးတော့ရေးတော့ဖုံဖုံကမချို့ရသေးဘူးပြုတ်ဆိုလာရောက်လာတယ်ဟာမြန်လာကြီးလာဖုံဖုံကစောစောလာလို့မိန်တာကိုတဲ့အဆိုးကြီးယောက်ချလာခဲ့တက်ကြွရနေတာနော်အဲ့တော့တစ်ချိန်လုံးအနီးကအဆုံးမစကားလေးတွေပြောပေးနေတာတံပိုးရှိအောင်လိမ့်မအောင်နေတတ်ထိုင်တတ်အောင်နော်ကိုယ့်ရဲ့တံပိုးကိုဘယ်တော့မှမညှို့အောင်မြေရန်ပြောပေးနေတာအဲ့ဒီလိုပြောပေးနေတဲ့ကြားတွေကသားတော်မောင်ဖြူမအောင်တခုခုဖြစ်သွားရင်သူ့ဆရာချင်းဘုံကြီးလည်းနာမည်ပြပြီးပြပြီးပေါ့အာဟင်္ဒရာမြို့သူမြို့သားတွေလည်းဂုံဆောင်ကနေဂုံမဆောင်တော့ဘူးတခါလေပြက်ပြီယောသားကြိုးစားဧရာဝတီသားဆိုတဲ့တိုင်းလုံးလည်းဖြိုးမြအောင်တစ်ချက်မာတာနဲ့အကုန်လုံးဂုံကြီးကြကုန်ပြီဒါကြောင့်တိုင်းလုံးရဲ့ဂုံကိုဆောင်တော့ဖြိုးမြအောင်ဟင်္ဒရာတမျိုးလုံးရဲ့ဂုံကိုဆောင်တော့ဖြိုးမြအောင်ကြီးညိုလေးစားဆရာသမားတွေရဲ့ဂုံကိုဆောင်တော့ဖြိုးမြအောင်အရန်ကိုတံပိုးထားတော့မဲ့အခါရောက်သွားပြီမှတ်ရလားဒါကြောင့်တွတ်တော့မာနေတာစောင်းစရာရှိတာစောင်းရှောင်းစရာရှိတာရှောင်းပြောနေတာပဲတွတ်တော့ဒါကြောင့်ဝမ်းမြောက်ပါတယ်ဟေသရာကိုကြွလာတာเนาะအခုလို့အဆုံးမစကားတွေအားလုံးအတွက်တစ်မျိုးလုံးအတွက်တစ်တိုင်းပြီလုံးအတွက်ဒီတရားလေးဟောရတဲ့အတွက်
အားလုံးကျေးဇူးတည်တည်ကျေးဇူးရှိရှိနဲ့ကျေးဇူးတွေဆက်နိုင်တဲ့သားကောင်းသမီးမွန်တွေဖြစ်ကြပါစေလို့ဒါလေးကိုစံဓာပြုပြီးတော့ရင်ကြီးတဲ့ဂုံတက်တဲ့ဘုံကံတွေမြင်ပါတချက်သူကောင်းကြီးလူကောင်းသူကောင်းလဲကတော့ပုဂ္ဂိုလ်ဖြစ်တာပေါ့မှန်ရဲ့လားအထတန်းကြာကရှိပညာသူငါစိတ်ဓာတ်ကြီးကတော့တဲ့ပုဂ္ဂိုလ်လိမ္မာတဲ့ပုဂ္ဂိုလ်အထတန်းစားပေါ့မှန်ရဲ့လားဒီဂုံนี่လဲအလိုလိုမရဘူးလားရှိပညာဒါပညာရှိသူတော်ကောင်းပဲအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေမှာဒီလိုကြတော့တာတောင်းပန်တာကိုယ့်အဖြစ်ကိုကိုယ်ကြည့်ပြီးသိတာယေရှုဆက်တာနော်ပညာရှိလည်းဖြစ်တာပေါ့ပြီးတဲ့အခါမှာစိတ်ဓာတ်တည်ကြည်တယ်ယေကြီးလိမ်မာတဲ့ပုဂ္ဂိုလ်ဆိုတာစိတ်ဓာတ်လည်းကောင်းတာပဲစိတ်ဓာတ်လည်းတည်ကြည်ခံရတာပဲဒီဂုံนี่แหละဒီပုဂ္ဂိုလ်ရသွားတာပဲယခုနောင်ပေတာဝန်ကြီးရောက်လီနတ်တို့ပြီးယခုဘဝလည်းမကောင်းဘူးလားနောင်တန်တရာလည်းမကောင်းဘူးလားဘဝဆုံးတဲ့အခါမှာဘယ်ရောက်နတ်ပြည်ကိုရောက်တယ်တဲ့အဲ့ဒီသူတော်ကောင်းလူလိမ္မာလေးဟာနတ်ပြည်ရောက်တယ်တဲ့အဲ့ဒီအကျိုးဆယ်ပါးကိုသိတဲ့ပုဂ္ဂိုလ်တိုင်းမြင်တဲ့ပုဂ္ဂိုလ်တိုင်းတန်ဖိုးထားတဲ့ပုဂ္ဂိုလ်တိုင်းအလုံးကတော့ကြရတဲ့ဆေပါကုံအင်းကြောင်းချိုးမြင်လူရှင်ကတော့သည်တလေးစိုးစံဆေပါကုံအင်းကြောင်းချိုးမြင်လူရှင်ကတော့သည်ဆေပါကုံအင်းကြောင်းချိုးမြင်လူရှင်ကတော့သည်ကဲအလုံးကတော့ကြပြီတော့လို့တိုက်တွန်းနှိုးဆော်ရင်နဲ့ခင်ဗျာကြီးဆယ်ပါလဲကြောပြီးပါပြီဗျာဖုံဖုံကြွသွားပြီတဲ့နောက်ပိုင်းမှာလဲဆွေတော်မျိုးတော်ဒီအလုံးကျေးဇူးရှင်ဆယ်ပါမပြတ်မကြပါနဲ့အမြဲတမ်းလဲကြောပါဝန်ချပါတောင်းပန်ပါတိုက်တွန်းနှိုးဆော်ခဲ့ပါပြီခွဲမရက်လားဟေးကျေးဇူးတရားလေးကိုပုံဖော်ပြီးတော့တခါတည်းတွဲပြီးတော့ဂုံတော်ကွန်ချအန်ဒရယ်ကင်းပရိတ်အစီစဉ်တွဲပြုလုပ်လိုက်ရအောင်အာလုံးဆိုလူကျင်တာကနံလူဟံပြုတာကယုံသုံးမဟုတ်မာမဟုတ်လူရာနန်းနဲ့ယုံလူရာနန်းနဲ့ယုံနန်းယုံနှစ်ကွင်အမြင်ရှင်လူရင်အလုံးလုံးလူချင်းနဲ့ဆိုတာချာလာနန်းတရားလားကိုယ်တိုင်းလှူလိုက်တာချာလာယုတ်တရားလားငါသူတစ်ပါးယောက်ျားမိန်းမရှိမရှိတကယ်ရှိတာယုံနဲ့နန်းတကယ်ရှိတာဘုန်းကြီးမှာလဲဆရာလေးတွေမှာလဲအမျိုးသားမျိုးသမီးမှာလဲဒါဆိုရင်လောကမှာယောက်ျားမိန်းမငါသူတစ်ပါးမရှိဘူးတကယ်ရှိတာအဲ့ဒီယုံနံကိုခန္ဓာလို့မခေါ်ဘူးလားခန္ဓာရထားရင်အာလုံဖြစ်ပြီးရင်ဖြစ်ပြဲဆိုတာတတိကအမှတ်မြဲရင်ဝိပဿနာဖြစ်ပါတယ်ရှင်းသလားရှင်းပါပါဘုရားဒီတံဘိုးလေးကိုလည်းဒုမီတာစုတွေသိအောင်ကြိုးစားဒါနသီလသမထလောင်းနေတော့နိဗ္ဗာန်တကားကိုမဖွင့်နိုင်သေးဘူးဝိပဿနာနဲ့မှနိဗ္ဗာန်တကားကိုဖွင့်နိုင်ပါသောကြောင့်ထိုင်ရင်လည်းအလုတ်ကလေးတော့လှုပ်အိပ်ရင်လည်းအလုတ်ကလေးတော့လှုပ်ဖြစ်ပြက်ဖြစ်ပြက်ဖြစ်ပြက်ဝိပဿနာဉာဏ်သတိလေးကအသေးမဥခင်အဲ့ဒါပြောတာပဲဒါကြောင့်မိမိရဲ့အိမ်မိမိရဲ့အိယာကိုစိတ်ပါပါလေးနဲ့စိတ်ပါရင်အိယာတော်မှရိတ်တာဖြစ်တယ်စိတ်မပါရင်တော့ဟိုရိတ်တာကြီးတော်မှအ
ဲ့ရာဖြစ်သွားတတ်တယ်ဒါကြောင့်စိတ်မပါပဲရိတ်တာတော့ဝင်နေတဲ့လူတွေဟိုမှာငုတ်တုတ်ကြီးတရားထိုင်နေဆိုပေမဲ့တချို့ကအိပ်ပြောနေတာငိုင်နေတာစိတ်မပါရင်ရိတ်တာကြီးတော့ဘာဖြစ်သွားလဲစိတ်ပါလူကတော့မိမိရဲ့အိပ်ရာလေးတောင်မှဒုံလုံးလေးလှဲရင်လည်းအမှတ်ကလေးနဲ့လှဲမအိပ်ခင်လည်းအမှတ်ကလေးနဲ့တတိကတ်ထာအိပ်ပြောသွားတော့လေတရားလေးနဲ့ရိတ်တာဖြစ်တာပေါ့ဒါကြောင့်စိတ်ပါဖို့ပဲလိုတယ်ရှင်းသလားဟိအဲဒါကြောင့်ယနေ့စိတ်ပါလက်ပါဆိုသလိုစိတ်ကလည်းတကယ်ချီညိုစိတ်နဲ့ဟောဟိုမှာစွန့်ကတ်တဲ့အောင်စွန်းနေစွန်းရောက်တဲ့အချိန်တွေကမနာရဘူးခေသံဃာတာဒေမာနဲ့လက်တွေပါပါလာတာလှူကြတန်းကြတာနော်မနာရအောင်အလှခံပါတယ်ကွယ်ဒါကြောင့်စိတ်ပါလက်ပါအိယာဘောမှာအမှတ်ကလေးနဲ့ဝိပဿနာဖြစ်တဲ့အထိဟောဒီဘဝလေးကိုတန်ဖိုးရှိအောင်အသုံးချပါလို့ဝိပဿနာစကားလေးပြောလိုက်ပါတယ်ကွယ်မှန်ရဲ့လားမှန်ပါပါဘုရားကဲဟောပြီတင်ပလင်ခွေကထိုင်နေပါဖြောင်းစွာခါကိုထားမလုံအိန္ဒရေငြိမ်ငြိမ်နေစိတ်တွေမလွင်ပါမျက်စိမိတ်ပါကောင်းတယ်ပါဝမ်းမာစိတ်ကိုထားထောင်းနာပိန်တံစိတ်ဆိုင်ခါမပါယောဂီများထုံနာချင်းတာကြိုက်ခဲလားမပါယောဂီများသဘောတရားဖြစ်ပေါ်ညာမသာယောဂီများနိဗ္ဗာန်တည်းတကားဖွင့်နိုင်အောင်ငါမနစ်ကလေးတရားအားထုတ်မယ်တင်ပလင်ခွေးပါယောဂီတယောက်ရဲ့အသွင်မျိုးလေးနဲ့ထိုင်ပါငါမနစ်ပါပဲဒီစိတ်သွားပြီငြိမ်သင်သွားပြီစိတ်ငြိမ်လို့ရုပ်ကလေးတွေပါငြိမ်သွားပြီအဲ့ဒါကိုဝိပဿနာလို့ခေါ်တဲ့ကွယ်ဟင်္ဒရာမျိုးရဲ့ family haunted မင်္ဂလာရှိတဲ့ခမကြီးတဲ့မှာဂျေဇူးကြီးမှာဂျေဇူးရှင်များကိုတရားနဲ့ဂျေဇူးဆက်တဲ့ညယဉ်သက်သွားပြီစိတ်ငြိမ်ယုံငြိမ်ဆိုတဲ့ဒီမရဲ့ယုံတန်းခန္ဓာကိုငြိမ်အောင်ငြိမ်အောင်အခုလုံးတရားထိုင်တဲ့ယောဂီအသွင်မျိုးလေးနဲ့ငြိမ်သွားတဲ့အတွက်ပြန်လွင့်နေတဲ့စိတ်တွေကိုတဏှာထဲမှာငြိမ်နေအောင်ထိ ंछ ုတ်တာဝိပဿနာဖြစ်ပါတယ်ခါကလေးကိုဖြောင်းဖြောင်းထားခေါင်းကလေးကိုမမတ်ထားဝမ်းပိုက်ကလေးကိုစိတ်ဆိုင်ချိတ်ထားတဲ့တင်ပလင်ပေါ်မှာဘယ်လက်ဘဝကအောက်ကညာလက်ဘဝကအပေါ်ကပေါ့ဘယ်လက်ဘဝကအောက်ကဖြစ်ရမယ်ညာလက်ဘဝကအပေါ်ကဖြစ်ရမယ်လမနှစ်ခုထိတ်ချင်းထိဝင်လေထွက်လေဆိုတာကိုစမ်းမရမှာပေါ့လေကလေးကိုရှူသွင်းလိုက်တဲ့အခါပြန်ပါကလေတွေဝမ်းထဲကိုစာတင်ပြီးတော့နာသီးပြားကနေဝင်လာတယ်နာသီးပြားကိုထိကပ်ပြီးတော့ဝင်တယ်ထီတယ်သီးတယ်ဝင်လာတဲ့လေဟာဟိုးဝမ်းပိုက်ထဲအထိရောက်ရှိလို့လာတယ်ချက်တိုင်ကလေးကိုထီတယ်တွန်ကန်အားနဲ့ဝ
ဝမ်ပိုက်ကလေးဖောင်းလာတဲ့ဝင်လေပေါ့ဖောင်းနေဆိုတာဝင်လေရဲ့သဘောချက်တိုင်ကလေးကိုထိတွန်ကန်အားနဲ့ဖောင်းလာတာဝင်လေသဘောထိုမှတဖန်ပြန်လဲပြီးတော့လာလန်းချောင်းအတိုင်းပြန်ထွက်သွားတာနာသီးပြန်ကပဲထွက်လေပြန်ထွက်သွားတယ်ဝမ်ပိုက်ကလေးပိန်သွားတယ်ပိန်သွားတာထွက်လေသဘောပဲဖောင်းသွားတာဝင်လေသဘောပဲထွက်လေဟာလဲနာသီးပြားလေးကိုထိပြီးတော့ထွက်သွားတယ်ဝင်လေကိုထိသိထွက်လေလဲထိသိအဲ့ဒီလိုဝင်လေထွက်လေဝင်ထိသိထွက်ထိသိအမတ်ကလေးနဲ့ရှုနာသီးပြားကိုစိတ်ဆိုင်အမတ်ကလေးမြဲအောင်ထားရင်ပြန်လွင်နေတဲ့စိတ်တွေဟာဒါတဏှာထဲမှာထိန်ချုပ်နိုင်တာပေါ့ဒါကြောင့်လေကိုမမှန်ရှုပါဒီလေကိုလူတိုင်းရှုရတယ်ရှာရတယ်လေကိုရှုမှသာလျှင်31ဘုံသားတွေအသက်ရှင်ဝင်ရတယ်လေကိုမရှုရင်အလုံးသိနိုင်တာပေါ့ဒါကြောင့်လေးကိုရှုနေတဲ့ပုဂ္ဂိုလ်တိုင်းအသက်ရှင်ဝင်ရသလိုဒီလေးကိုလူတိုင်းလည်းရှုဝင်ရှိတယ်ဒီလေးကိုရှုတဲ့အတွက်ယောဂီတို့အခွန်လည်းမပေးရဘူးလေးရှုခွန်ဆိုတာလည်းမရှိပါဘူးချိန်တလောက်ရှုလို့ရပါတယ်အာရဘာရလည်းရှုလို့ရပါတယ်အဲ့ဒီလိုအလကားရတဲ့လေကိုတံပိုးရှိအောင်သုံးချပါအလကားရတဲ့လေကိုတံပိုးရှိအောင်အသုံးချပြီးတော့ဝင်လေထွက်လေစမှတ်ပါတယ်အဲ့ဒီဝင်လေထွက်လေကိုပါဠိလိုအတ္တသာပတ္တသာလို့ခေါ်တာပေါ့အသာသာပသာသာဆိုတာပါဠိလိုမြန်မာလိုပြန်တော့ဝင်လေထွက်လေပေါ့ဒါကြောင့်ယောဂီတို့ရဲ့ပြန်လွင်နေတဲ့စိတ်ကလေးတွေကိုဝမ်ပိုက်မှာပဲမှတ်ခတ်ငြိမ်အောင်ငြိမ်အောင်တထင်ကထိန်ချုပ်တဲ့အလုဟာဝိပဿနာဖြစ်ပါတော့ကြောင့်သောဝိပဿနာမှာသာဗုဒ္ဓဘာသာတစ်မျိုးသာလုံးရဲ့ပန်းတိုင်နိဗ္ဗာန်ကိုရောက်နိုင်တယ်နိဗ္ဗာန်တကားကိုဖွင့်နိုင်တယ်ရရှိထားတဲ့ခန္ဓာကိုယ်ကြီးဟာဖြစ်ပြီးရင်ပြည့်တယ်စပင်ကစားလို့နေတာကနေဖြူလာတဲ့တစ်ဖြည်းဖြည်းဖြစ်ပြသဘောမျက်နှာလေးတွေတင်းနေတာကနေချိုင်လာတဲ့မေကျောင်းတင်တိတ်ဝှချံပေါက်လာတဲ့ဖြူစင်တန့်ရှင်းတဲ့အမွေမွေတုံးကအတိုင်းမဟုတ်တော့ဘူးဖြစ်ပျက်တွေပေါ်လာတယ်အရွယ်ရည်ရင်လာတော့အထိုင်ထတွေကစလေးလာတဲ့ထုံကျင်ခိုက်ခဲမှုဝေဒနာတွေပေါ်လာတယ်ဖြစ်ပြီးရင်ပြည့်တဲ့သဘောတွေပဲဒီလိုဖြစ်ပျက်တွေအမြဲတမ်းရှိနေတဲ့ခန္ဓာကိုယ်ကြီးလို့သိပါတော့လူဘဝကြီးကိုလိုချင်လို့တောင်းခဲ့တာလူဖြစ်ပြပါစေတော့ရဲ့လို့ဆိုတော့လူတွေဖြစ်ခဲ့တာအဲဒီလိုတောင်းတခဲ့တာသမုဒိယသစ္စာလို့မှတ်ဖို့တောင်းတခဲ့တာသမုဒိယသစ္စာတောင်းတဲ့အတိုင်းလူဘဝကြီးကိုရလာတာဒုက္ခသစ္စာပါပဲဘဝကြီးရလာတဲ့အတွက်ချမ်းသာတယ်ဆိုတာမရှိပါဘူးအမျိုးမျိုးဒုက္ခတွေနဲ့ကြုံရပါတယ်။နောက်ဆုံးတော့သေတဲ့ဒုက္ခအတိရင်ဆိုင်ရပါတော့မယ်။ဟိုဒုက္ခ၊နာဒုက္ခ၊သေဒုက္ခပေါ့။ဒါကိုဒုက္ခသစ္စာလို့ယောဂီတို့မှတ်ရမယ်။သမုဒိယသစ္စာအကြောင်းခံလို့ဒုက္ခသစ္စာတွေဖြစ်လာတဲ့သဘောပဋိစ္စသမုပ္ပါဒ်သံသရာကြီးတစ်ပတ်လည်နေတာသမုဒိယနဲ့ဒုက္ခသစ္စာတစ်ပါးနဲ့လေနေရပါလေယောဂီတို့ဒါကြောင့်သစ္စာ၄ပါးမှာလေတဲ့သစ္စာကနှစ်ပါးလို့ပတ်
ကိုယ်တိုင်ယခုလိုတရားတွေကျင့်ကြံအားထုတ်အလုပ်လုပ်တဲ့သစ္စာကမဂ္ဂသစ္စာလို့မှတ်ပါဒါဆိုရင်မဂ္ဂသစ္စာလမ်းကြောင်းပေါ်မှာမဲ့အသည့်ဖိုးအသည့်မဲ့အလုပ်တရားအလုပ်တွေလုပ်နေတဲ့ယောဂီတို့လို့တန်ဖိုးရှိရှိသတိကပ်ပါတော့မဂ္ဂသစ္စာဆိုတဲ့သစ္စာလမ်းကြောင်းပေါ်ယောဂီတို့ရောက်နေပြီဒီလိုဆက်လက်ပြီးကျင့်ကြံအားထုတ်သွားကြရဲ့လက်တကံအလိုမှာတော့နိရောဓသစ္စာဆိုတဲ့နိဗ္ဗာန်ပန္နကြီးရှိနေပြီအလုတ်လုတ်တဲ့သူတိုင်းရပါလိမ့်မယ်သမုဒိယနဲ့ဒုက္ခကတော့သံသရာလေတဲ့သစ္စာနှစ်ပါးမဂ္ဂသစ္စာနိရောဓသစ္စာကတော့ယောဂီတို့ရဲ့ဘဝလွတ်လန်းကိုပေးမဲ့သစ္စာနှစ်ပါးလေသစ္စာလည်းမြင်ပြီလွတ်သစ္စာလည်းမြင်ပြီဘဝများစွာသံသရာမှာမလဲတော့ပဲသံသရာကြီးကလွတ်လန်းပေါ်မှာပဲရှောက်လန်းကနိဗ္ဗာန်တကားကိုဖွင့်လင်းနိုင်ကြပါစေလို့ချင်တောင်တန်းဆရာတော်အသိသတိကလေးကပ်နိုင်အောင်ယခုလိုအလုပ်ပေးရှုမှတ်အားထုတ်တဲ့နှလုံးသွင်းတရားလေးပြောချာရင်နဲ့ခေတ္တခဏဉိန်သက်စွာတရားရှုမှတ်အာထုတ်ကြပါကုန်စို
နိဗ္ဗာန်တကားကိုဖွင့်လည်နိုင်တဲ့ဝိပဿနာဉာဏ်တတိကကိုယ်တိုင်လက်တွေ့ရှုမှတ်အားထုတ်ခြင်းဝိပဿနာအလုပ်ယနာပြီဖြစ်ပါသောကြောင့်တရားသိမှဖြစ်ပါれအာလုံးလိုက်ပြီးတော့ဆိုဣမံဓမ္မာဒေသနံဣမံဓမ္မာဒေသနံချက်တောင်းတံသာသနာပြုဆရာတော်ဖရာဟောကြားချီးမြှင့်တော်တရားဒေသနာတော်ကိုနာယူချီးညိုကြတော်ဟင်္ဒရာမျိုးမျိုးသူမျိုးသားတရားနာပရိသတ်တို့သည်အပမဒေနာမမေ့သောသတ္တိတရားဖြင့်သံဘာတိတာကောင်းစွာမသွေလိုင်းနာจิตသုံးနိုင်ပါစေသတိသာဓုသာဓုသာဓုရှင်ဘိုင်းကျေစုတရားနဲ့ပသက်တာတွေစာဖွဲ့ကိုယ်တိုင်လက်တွေ့ရှုမှတ်အားထုတ်မှုဝိပဿနာပါထည့်သွင်းပြီးတရားများနာယူပြီးတဲ့နောက်ဟန်တရေကင်းအစီအမံပြုလုပ်ပါတော့မယ်ဘုံဘုံသတ်မှတ်ပေးထားတဲ့အမျိုးသားများအားလုံးဟန်တရေကင်းပရိတ်ချိုးကိုဒီခမ်းမအားလုံးယောဂီတွေရဲ့နောက်ကနေစီချမယ်ပရိတ်ချိုးဖြင့်စီတမယ်နေနမိတ်သတ်မှတ်ပါတော့မယ်စီအတွင်းမှာပဲနာယူမဲ့ပုဂ္ဂိုလ်တွေဝင်နေပါเนาะဖုံဖုံတို့အခုအန်တရေကင်းပရိတ်ချီပရိတ်ချိုးများဖြင့် Family Hotel ရဲ့နေနမိတ်တစ်ခုစီဝိုင်းလေးတပ်ပြီးတော့အကျိုးဆောင်အမျိုးသားများသည်ဆယ်ပေကြားတယောက်ဆယ်ပေကြားတယောက်ပရိသတ်ဖက်မျက်နာမူပြီးတော့ဖုံဖုံရဲ့ဘယ်ဘက်ကနေလက်ရာစရစ်ပြီးထွက်မယ်ဟိုးဘယ်တော်ကြီးထိုင်နေတဲ့ခုံနောက်ကနေကျိုးဆွဲပြီးတော့လက်ရာရစ်လာပြီးဖုံဖုံရဲ့ညာဘက်မှာဒီကျိုးပြန်ဆုံးမယ်ပေါ့ကျိုးနှစ်စာလုံးကိုဖုံဖုံကင်ပြီးတော့အန်တရေကင်းအစီအမံပြုလုပ်ပေးမှာဖြစ်ပါတယ်ဒါကြောင့်အကျိုးဆောင်များအန်တရေကင်းပရိတ်ချီနေနမိတ်သတ်မှတ်ပြီးတော့ဟင်္ဒရာမြို့ရဲ့တရားပွဲကြီးကျင်းပတဲ့ Family Hotelသမယာနေနမိတ်ဥပစာအတွင်အပတွေကိုချုပ်ငုံပြီးတော့စီချပါတော့မယ်စီတာပါတော့မယ်မိမိတို့မြို့မိမိတို့လမ်းမိမိတို့ရက်ွက်မိမိတို့ရဲ့အိမ်ချမ်းဥပစာနေနမိတ်အားလုံးကိုယခုလိုချုပ်ပြီးတော့နေရာတစ်ခုစီချလိုက်ပါပြီဆေဘီချာအကျိုးဆောင်တယောက်ဆေဘီချာအကျိုးဆောင်တယောက်လက်နဲ့အကျိုးကိုခိုင်းထားပရိသတ်ဘက်ကိုမျက်နာမူပြီးတော့အဲရက်ထားကြောမခိုင်းရပါဘူးပရိသတ်ဘက်ကိုပဲမျက်နာမူပြီးတော့ရက်ရပါမယ်တပတ်ပြေအောင်အပြူသားတွေထားပြီးတော့အကျိုးဆောင်လို့ရပါတယ်ပါဝင်ပြီးတော့ကုသိုလ်ယူကြပါကုသိုလ်ပြုကြပါအပြူသားတွေပဲခံရမယ်အားလုံးအပြူသားတွေတပတ်ပြေအောင်အကျိုးဆောင်ရရမယ်
အဲ့ဒါယေရှုတော်ရှင်တောင်တန်းသာသနာပြုယေရှုဆရာတော်ကြီးအရှင်ဥဥ္ဓမသာရရဲ့ယေရှုရဲ့ဗျိတ်တခါကြီးကဒီနားလေးရပ်ပြီးတော့နောက်ဆုံးကြိုးလေးနဲ့ဒီနားလေးမှာပုံပုံတော့ဟောသားတော်ဖြူမြအောင်မင်းကဒီရက်မတ်တရမင်းဒီနားမတ်တရရမယ်နော်မတ်တလေးရပါမတ်တလေးရပြီးတော့ငယ်ခိုင်ထားပါအလုံးယေရှုတော်ရှင်တောင်တန်းဆရာတော်ကြီးယေရှုဆရာတော်ကြီးအရှင်ဥဒ္ဓမသာရဟင်္သာရမျိုးကအမျိုးတွေကြားဘူးတယ်ကြီးညိုတယ်ဆရာတော်ကြီးရဲ့ဂုံတော်ကွန်ချာစာရွက်လဲဝေထားတယ်အဲ့ဒီစာရွက်ကလေးကိုအစီမံပြုလုပ်လို့ရွတ်ဖတ်တဲ့အခါမှာဆရာတော်နဲ့အတူတန်ပြန်ရောမှာမို့လို့ဆက်ရွက်ကလေးတွေပေးထားတာအလွတ်ရတဲ့သူကလည်းအလွတ်ရွတ်လို့ရတာပေါ့တေချာအောင်ဆက်ရွက်ကလေးတွေကြည့်ပြီးတော့ဆရာတော်နဲ့အတူတန်ပြန်အန္တရာယ်ကင်းအစီမံမှာပါဝင်ရမယ်ရွတ်ဖတ်ရမယ်ပူဇော်ကြရမယ်ဒါကြောင့်ဆက်ရွက်ကလေးတွေတရွက်စီချီးမြှင့်ထားတယ်အသံကြဲကြဲကလေးနဲ့ရွတ်ဖတ်ပေးဖို့လေတိုက်တွန်းတယ်ဘွယ်နော်ဒါဟင်္သာရတမျိုးလုံးကိုခြုံပြီးတော့ဧရာဝတီတိုင်းတတိုင်းလုံးကိုသတ်မှတ်နေနမိတ်စီတာပြီးတော့ဟင်္သာရမျိုး family hotel တရားပွဲကျင်းပရာဒီနေရာဌာနကနေအစီအမံနေအန္တရာယ်ကင်းဖို့ပြုလုပ်တာဖြစ်ပါတယ်။ဟင်္သာရမြို့မှာတရင်သုံးတော်မူတဲ့ယေရှုတော်ရှင်ဆရာတော်ကြီးများရဲ့ယေရှုဥခိုက်ပူဇော်ပြီးတော့ပြုလုပ်มาဖြစ်ပါတယ်။ဒါကြောင့်ဆရာတော်နဲ့အတူတန်ပြန်ရွတ်ဖို့ဒီအစီမံလေးကိုတက်တက်ကြွကြွအာမန်ပါပါဆောင်ရွက်ဖို့အားလုံးကိုတိုက်တွန်းတယ်ကျိုးကဒီကနေရှေ့မသွားပါလားကွာဟောအရှုပ်တွေဖြီးနေရသေးတယ်နော်အမောင်ထဲမှာလင်းအောင်နေအပူထဲမှာအေးအောင်နေအရှုပ်ထဲမှာရှင်းအောင်နေဆိုတဲ့အတိုင်းအဲ့ဒါအခုကရှင်းရသေးတယ်လင်းရသေးတယ်ရှင်းအောင်လင်းအောင်ဆောင်ရွက်ရပါတယ်ခွဲဒါကြောင့်တံပိုးရှိတဲ့ညမို့လို့သီခံပြီးတော့အဲဆောင်ဆိုင်ကြအန္တရာယ်ကင်းအစီအမံပြုလုပ်ထားတဲ့ကျိုးပြီးတဲ့အခါမှာတယောက်ကိုတထွာသာသာလောက်ဖြတ်ဖြတ်ပြီးတော့လက်မှာเนาะလက်မှာခြီးထားမှာအဲ့ဒါပြီးလို့ရှင်ရေမိုးမိုးအောင်တယောက်ကိုတထွာသာသာလောက်အဲ့ဒါဖြတ်ဖြတ်ပြီးတော့ချီးမြှင့်ပေးလိုအပ်တဲ့လူတွေကိုခေရဂါကြီးဝဲစော်ကြီးလာပြီလက်ရရစ်လာပြီလက်ရရစ်လာပြီဟိုတဲ့ဘိုင်းရှင်တကားကြီးကလည်းအဲ့ဒါလိုအပ်တဲ့နေရာတွေဒါအဲ့ဒါအာယုံပြုထားပြီးတော့တခါတည်းခြုံငုံထားပြီးတော့ခြုံငုံသုံးသပ်ပြီးစီဝိုင်းပြီးစီတာပြီးတော့ပြုလုပ်နေတာဖြစ်လို့မိမိတို့မိသားစုတွေအတွက်ပါပို့ပြီးကောင်းသွားတယ်တရားရည်လှဲ့လဲပြီးတော့အန္တရာယ်ကံဘယိတ်ချိုးဘုံမလို့ရှိမှာပဲစုံမှာပေါ့
အောင်ရာအတိတ်အောင်နမိတ်သည်မစိတ်လင်စွာလွှမ်းမိုးကဖြင့်အောင်ရာအောင်မှုအောင်ကြောင်းပြု၍အောင်စီယတုအောင်စီယတုအောင်စီယတုစေယတုသဗ္ဗမင်္ဂလံစေယတုသဗ္ဗမင်္ဂလံအောင်တိအောင်နမိတ်နဲ့အောင်စီအေးစီဖို့အောင်စီပိုင်စီနိုင်စီဖို့အတွက်အန္တရခင်အစီအမံတွေစတဲ့ပြုလုပ်ပါတော့မယ်ကျိုးလေးနည်းနည်းရှော့ပေးဒါလေးနောက်တကျိုးဆွဲနောက်တကျိုးထက်ချလိုက်မလားရပြီလားချလိုက်တော့လူကများတယ်ပေးရမှာထက်ချထားလိုက်ဒီပေါ်တင်လာတာဟမ်ကြည့်နည်းနည်းထည့်တာအောင်လို့ကြီးဒါတကကြီးသာကိုင်းတာဒီကိုချိုးလေးပေမရှိမှထအလုံးစီသွားပြီလားအရာဂျိုးတော်ဆောင်သားတွေအလုံးလောက်ကလေးတွေချီးပြီးတော့ပရိသတ်တွေအလုံးလဲမေတ္တာရေးစင်ပလင်းလေးတွေကိုကင်ပြီးတော့မြှောက်ထားအတွင်ကပရိသတ်တွေကမတရေစင်ပလင်းလေးတွေကိုင်ပြီးမြှောက်ထားစာရွက်ကလေးတွေရှေ့မှာချထားเนาะဘုရားသေးတဲ့သူရှိသေးလားပလင်းဘုရားသေးတဲ့သူပလင်းတစ်လုံးစီကိုင်ထားလေဆရာလေးတွေလည်းပြီးမရသေးတဲ့လူတွေပလင်းတွေတောင်းဒါရီယာတချို့သူတို့မိသားစုအိမ်ရဟာတွေလာမသိဘူးသားရဲ့ချီလိုက်အောင်သူတို့ဟာတွေဆိုရင်သူတို့ပြန်ယူကြပါဟောလိုက်ပြီးလိုက်ရင်ပြန်ယူစရာမရှိတော့ဘူးအကျိုးဆောင်တွေကတို့လူတဲ့ပလင်းတွေမရသေးတဲ့လူပေးထားမတားရေစင်ပေါင်းကူပြုလုံးမဲ့ပလင်းများလက်ထဲမှာကင်ဆောင်ပြီးတော့ပြင်းပြင်းလေးမြှောက်ထားပေါ့အရာအင်းရပြန်လက်ဆောင်မတားရေစင်ပလင်းလေးတွေချင်းပြင်းပေးတယ်လို့သဘောပေါက်အင်းပြန်တဲ့အထိယူသွားအရာလက်ဆောင်ပေးတာ
အာမန်ယိုယိုရေမဟုတ်ဘူးနေတိုင်းတောင်းနေတာကယိုယိုရေတွေအာမန်ရေတွေရေသန့်တွေအခုဟာကမိသားစုတွေအတွက်အကျိုးဖြစ်စေသောအန်ဒရခင်ပရိယေမေတ္တာရေစင်ပြုလုပ်ပေးတာပလင်းတွေမရသေးရဲ့လှမ်းတောင်းပေါ့နော်ဒီဆက်တဲ့လူကချင်းပြပေးပါအိမ်ကိုအိမ်မှာမိသားစုတွေကများတယ်ကျန်းမာရေးမကောင်းတဲ့သူတွေလည်းရှိတယ်ညလန့်လန့်ပြီးတော့အိမ်မပြောထထာအော်တဲ့ကလေးတွေလည်းရှိတယ်နည်းနည်းစိတ်မတန့်သလိုအိမ်မတန့်သလိုချမ်းမတန့်သလိုနေရာမတန့်သလိုစိတ်ထဲမှာလည်းကတိကအောင်ဖြစ်နေတယ်ဒီတော့သုံးဖို့အတွက်လိုတယ်ဆိုရင်မြတ်တာပေါင်းကူလှုပ်တဲ့အခါမှာတချို့နိုင်ရင်နှစ်ပလင်းလောက်ဂိုင်းထားပေါ့အိမ်မှာများများသုံးဖို့အတွက်နော်နိုင်ရင်တော့နှစ်ပလင်းလောက်ဂိုင်းထားပေါ့နော်တပလင်းနဲ့ဆိုတော့တယောက်တည်းတော့ကုန်သွားမှာစိုးလို့အိမ်ကမိသားစုတွေလည်းကြံသေးတာကိုကြံသေးတော့နိုင်ရင်နှစ်ပလင်းလောက်သားတော်သမီးတော်တွေဆူတော်ရှစ်တောင်းမျိုးတော်ပေါင်းတွေကအိမ်မှာကြံသေးတယ်သူတို့ကလည်းကျမကြီးမကောင်းတဲ့လူတွေလည်းပေးကျင်သေးတယ်ဟဲ့ဒါတွေကနော်အဲ့တော့တခါတယ်ဟေဒရာကမသိသေးတော့အခုမှဗလင်းတွေထားတောင်းတာဟိုးချားမျိုးတွေကြတော့ချင်းဘုံကြီးကြွလာပြီဆိုရင်အဲ့ဒီညာဆိုရင်ရေသန့်ဘူးအကြီးကြီးတွေပလင်မော်လက်တင်ပေးထားကြတာပလင်မော်လက်တင်ပေးထားကြတာအဲ့ဒါဘုံဘုံကပရိချိုးနဲ့ချီးပြီးတော့တည်တည်ချာချာဂုံတော်ကွန်ချာတွေဘူးမှာရေးပေးရတယ်စော့ပင်နဲ့အဲ့ဒီလိုကြိုတင်လှုပ်ကြတာနော်အခုမှပလင်တွေထားတောင်းနေကြတာအဲ့ဒါယုံယုံကြည်ကြည်နဲ့ဆောင်ရွက်ကြသောနသာသနာပြုယေຊုဆရာတော်ကြီးရှင်ဥဥဒ္ဓမသာရကအမြဲတမ်းဖုံဖုံတို့ချင်းတောင်းတန်းပေါ်မှာမနဲ့အာယုံတက်ပြီဆိုရင်ဘုရားရှေ့မှာအခုလိုရေခွက်ကလေးတွေတန်းပြီးတော့ဘုရားကိုကရေပလင်းတွေထောင်ပြီးတော့ဒီအစီမံတွေကိုနေ့တိုင်းမနေ့တိုင်းပြုလုပ်တာအဋိဌာမပြက်အာစိဏကံမပြက်ပြုတ်လုတဲ့အတွက်အော်ယေຊုဆရာတော်ကြီးရေတွေစူလာတယ်ရေတွေဝေကြတယ်ဒါနဲ့နေရတကပြည်တွင်ပြည်ပဆရာတော်ကြီးကြွရဲ့ဒီယေຊုတဲ့အန်တရခင်ပရိယေပဲတောင်းကြလို့တောင်းတဲ့ဆရာတော်ကြီးနာမည်ကြီးခဲ့တယ်ယေຊုဆရာတော်ကြီးလို့နာမည်ကြီးခဲ့တာပေါ့ကဲအားလုံးပြေးလိုက်ပါကွယ်သုံးလပိုင်းကြာရင်တလုတ်ထော်မှာတရားပွဲပြန်လာဦးမှာပါအရိကြတော့ရေသံဘူးကြီးတင်နဲ့လှုပ်တာပေါ့ဟုတ်လားဟာတောင်းတဲ့ဆရာတော်ကြီးလားတော့ဟဲ့ပြီးရောဟာဟဲ့ပြုတဲ့ပိတာကဖေတို့ပိတာအဲ့ဒါအဲ့ဒီလိုမိသက်ကခေါင်းထဲတောင်ပေးရတာအဲ့ဒီလိုတောင်းတဲ့ဆရာတော်ကြီးကြွလာတော့
မိသက်ကမိသက်ကားနဲ့ပါတရားပွဲရှိမှာကားကိုထိုးပေးထားပြီးတော့အပြန်မှာမိသက်ကပိုက်နဲ့ဝေးပေးရတာတဲ့မတကာရှေ့ရှောက်နေတယ်တောင်တန်းဆရာတော်ကြီးကြွလာဘူးတဲ့အဲ့ဒီတုန်းကမိသက်ကားနဲ့ပါမိသက်အဖွဲကမိသက်ကားနဲ့ပါရေသေးလာပြီးတရားပွဲထဲမှာမိသက်ကားပါရက်ပြီးတော့မိသက်ကားပါပရိတ်ကြိုးချီပြီးတော့တခါတည်းရုပ်ပြီးအပြန်မှာမိသက်ကားနဲ့ပိုက်နဲ့ပါတခါတည်းပေးရတာဆိုပဲဟိုဘက်တရားပွဲကြီးကြရင်တခါကြီးပြောတဲ့တိုင်းပြန်ပြောပြရအောင်ပဲအခုမှငါလည်းကြာဘူးလေမိသက်ကားနဲ့တောင်ပေးရတယ်ဆိုပဲနော်ရန်ကုန်မြို့ကစန္ဒီပရဇေယအသည့်တွေရတော့ပြောတယ်ဆရာတော်ကြီးတရားဟောပြီဆိုရင်တိုင်ကီးကြီးတွေနဲ့ပေးရတာဖရာလို့တော့ပြောဘူးလေအခုတခါကြီးကမိသက်ကားပါတခါတည်းပရိတ်ကျိုးချီပြီးတော့အဲ့ဒီလောက်တောင်ပေးရတယ်ဆိုတာဒါတော်တော်လေးကိုပရိသတ်များတဲ့ပွဲမို့လို့နော်လူကျင်တဲ့လူများလို့နော်အိမ်မှာမိသားစုများတော့တချို့ကပုံးနဲ့မဟုတ်ဘူးနော်အဲ့ဒီလိုဓာန်ဝဓာန်ခွက်တွေနဲ့ပါအကုန်သဲပြီးတော့အများကြီးယူကြတဲ့အတွက်မိသက်ပိုက်နဲ့ပါပေးရတဲ့အဆင့်နော်ကဲအားလုံးအရာရေသံဘူးလေးတွေလက်နဲ့ကင်ပြီးတော့မြောက်ထားကြပါဟဲ့အဲ့မုံမုံဖုံဖုံကလည်းပလင်းသေးတာတစ်လုံးပေးစမ်းဒါဖုံဖုံကလည်းဟောနေနေအကြီးတော့မကင်နိုင်ဘူးပေါ့ခတ်သေးသေးလေးလုပ်ပါပြီးရင်နော်အတကကြီးချိမြအောင်ပဲအဲ့ဒီကဘာမကင်ရသေးဘူးမင်းကတလုံးကင်တာပုပ်ပုပ်တလုံးပေးနော်အဲ့တလုံးကင်တာလက်ထဲမှာတကကြီးကကင်ရင်တော့ပြီးသူကလည်းပေးလိုက်ပါရဲ့အဲ့တော့တို့ကင်တာနဲ့ပဲဟိုရက်နေတဲ့ကောင်တွေကမကင်ချင်သွားဘူးပဲဟမ်ဟုတ်ကလေးတွေပါပေးလိုက်ပါတယ်ယူပေးလိုက်စမ်းပါရဲ့မသူတို့လည်းကင်ကျင်နေတာသူတို့မှလည်းတန်ရောစင်တွေကနောက်မှရှိကြတယ်လေအဲ့တော့အိမ်ရပြမပါလာဘူးလားရှင်ရဆိုရင်ပြဿနာတဲ့အောင်ပဲအဲ့တော့တန်ရောစင်တွေကရှိနေသေးတော့ပေးကြအောင်ပဲပေးလိုက်ပါရဲ့သူတို့ကိုလည်းဟုတ်ကဲတယောက်ဒပလင်းတော့ကင်ထားဖို့ကွာမင်းတို့လည်းအရာဗုဒ္ဓမြတ်စွာဘုရားကိုအာယုံပြုဧန္ဒရာမြို့ကဆွေတော်မြို့တော်သည်ဘုရားမတပါကိုကိုရမရှိသောဗုဒ္ဓဘာသာရဲ့တန်ဖိုးဗုဒ္ဓဘာသာအလုံးတို့ရဲ့အနိုင်မဲ့အတုမဲ့ဖြစ်တော်မူသောမြတ်စွာဘုရားကိုအာယုံပြုပြီးတော့အန္တရေကမေတ္တာရေစင်အစီအမံပြုလုပ်ဆောင်ရွက်ပါတော့မယ်ပလင်းဝေးရမကားရတယ်ပဲကဲအားလုံးအာယုံပြုပလင်းလေးတွေအခုလို့ခိုင်ဆောင်ပြီးတော့အားလုံးလိုက်ဆိုဖရာတပီတော်တို့ဤယုံနဲ့နှစ်ပါခန္ဓာငါးပါးကိုမြတ်စွာဘုရားအားလူရန်ပါဤအရှင်ဘုရားအရေးဆုံးထောက်သုံးမဲ့မိမိတို့ရဲ့ယုံနံခန္ဓာဖရာကိုလှူရပါမယ်ဖရာကိုယုံနံခန္ဓာလှူလိုက်ပါပြီဒုတိယအဆင့်အနေနဲ့မိမိတို့ကိုင်ဆောင်ထားတဲ့ရေတော်ဖရာကိုစက္ကပ်လှူရမယ်လိုက်ဆိုဤရေကြံတော်ကိုမြတ်စွာဘုရားအာလူရန်ပါဤအရှင်ဘုရားရေကျန်သောစကတ်လူရန်ပြီးတဲ့အခါဗုဒ္ဓမြတ်စွာဘုရားရဲ့အသွင်ဓာတ်ကိန်းဝတ်တော်မူသောဂုံတော်ကိုပါအေတီပိသောဘဂဝါအာလုံသံပြိုင်ရွတ်စုပြီးသာဓုခေါ်ပူဇော်ကြပါစို့ဣတိပိသောဘဂဝါ
အရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏသမ္ပန္နောသုခတောလောကဝိတုအနုတ္တရောပုရိသဓမ္မသရတိသတ္ထာဒေဝမနုဿာနံဘုဒ္ဓောဘဂဝါသာဓုသာသာဓုအဲ့ဒီလိုဂုဏ်တော်ကိုးပါးရွတ်စိုးပူဇော်ပြီးတဲ့နောက်ကျေးဇူးတော်ရှင်တောင်တန်းသာသနာပြုယေရှုဆရာတော်ကြီးရှင်ဥဥ္ဓမသာရကိုတော်တိုင်တပည့်တကားတွေအတွက်ပို၍ပို၍အစွမ်းထက်မြက်စေရန်ဂုဏ်တော်ကွန်ချပါထမံရွတ်ပါပူဇော်ပေးပါတယ်ဒါကြောင့်ကျေးဇူးတော်ရှင်တောင်တန်းဆရာတော်ကြီးကိုပူဇော်သောအဖြစ်၎င်းဗုဒ္ဓမြတ်စွာဘုရားဒေသနာနှုတ်ကပတ်တော်ကိုထက်ဆင့်ပူဇော်သောအဖြစ်၎င်းဘေးရန်ကင်းကွာစီးပွားဖြာသည့်ဂုံတော်ကွန်ချဖြန့်ဝေထားတဲ့စာရွက်များအတိုင်းယခုချိန်ကစာရွက်ဂုံတော်ကွန်ချယောပပူဇော်ချပါစို့သောဘဂဝါဣတိပိအရဟံအရဟံဝတ္တသောဘဂဝါအရဟံတံသရဏံဂစ္ဆာမိအရဟံတံသီရသာနမာမိပထမောဝဇိရာပါကာရောသောဘဂဝါဣတိပိအရဟံသောဘဂဝါဣတိပိသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓောဝတ္တသောဘဂဝါသမ္မာသမ္ဗုဒ္ဓံသရဏံဂစ္ဆာမိသမ္မာသမ္ဗုဒ္ဓံသီရသံနမမိဒုတိယောဝဇိရာပါကာရောသောဘဂဝါဣတိပိသမ္မာသမ္ဗုဒ္ဓောသောဘဂဝါဣတိပိဝိဇ္ဇာစရဏသမ္ပန္နောဝိဇ္ဇာစရဏသမ္ပန္နောဝတ္တသောဘဂဝါဝိဇ္ဇာစရဏသမ္ပန္နံသရဏဂစ္ဆာမိဝိဇ္ဇာစရဏသမ္ပန္နံသီရသာနမာမိတတိယဝဇိရာပါကာရောသောဘဂဝါဣတိပိဝိဇ္ဇာစရဏသမ္ပန္နောသောဘဂဝါဣတိပိသုခတောသုခတောဝတ္တသောဘဂဝါသုခတံသရဏံဂစ္ဆာမိသုခတံသီရသာနမာမိသဒုဒ္ဓဝဇိရာပါကာရောသောဘဂဝါဣတိပိသုခတောသောဘဂဝါဣတိပိလောကဝိတုလောကဝိတုဝတ္တသောဘဂဝါလောကဝိတုံသရဏံဂစ္ဆာမိလောကဝိတုံသီရသံနမဘေသမောဝဇိရာပါကာရောသောဘဂဝါဣတိပိလောကဝိတုသောဘဂဝါဣတိပိနှုတ်တော်ပုရိသဓမ္မသရတိအနုတ္တရာပုရိသဓမ္မသရတိဝတ္တသောဘဂဝါအနုတ္တရံပုရိသဓမ္မသရတိတရဏံဂစ္ဆာမိအနုတ္တရံပုရိသဓမ္မရတိံသီရသနမသတ္တမောဝဇိရာပါကာရောသောဘဂဝါဣတိပိတရောပုရိသဓမ္မသရတိသောဘဂဝါဣတိပိသတ္ထာဒေဝမနုဿာနံသတ္ထာဒေဝမနုဿာနံဝတ္တသောဘဂဝါသတ္ထရံဒေဝမနုဿာနံသရဏံဂစ္ဆာမိသတ္ထရံဒေဝမနုဿာနံသီရသာနမာမိ
တထမောဝဇိရာပါကရောသောဘဂဝါဤတိပိသတ္ထဓေဝမနုဿာမသောဘဂဝါဤတိပိဗုဒ္ဓောဗုဒ္ဓောဝတ္တသောဘဂဝါဗုဒ္ဓံတရဏံကိစ္ဆာမိဗုဒ္ဓံသီရသနမာမိအထမောဝဇိရာပါကရောသောဘဂဝါဤတိပိဗုဒ္ဓောသောဘဂဝါဤတိပိဘဂဝါဘဂဝါဝတ္တသောဘဂဝါဘဂဝန္တံသရဏံကိစ္ဆာမိဘဂဝန္တံသီရသနမာမိနဝမောဝဇိရာပါကရောသောဘဂဝါဤတိပိဘဂဝါသာဓုသာဓုသာဓုဂုံတော်ကိုပါကိုတလုံးချင်းတလုံးချင်းဂုံတော်ကွန်ချာအနေနဲ့ယခုလိုရွတ်ဖတ်ပူဇော်ပြီးပါပြီထမှန်၍နှစ်ခုတစ်စုံကွန်ချာရွတ်ရပါတော့မယ်စာရွက်ကလေးကိုပြန်ကြည့်ထားပါနှစ်ခုတစုံကွန်ချာရွတ်တဲ့အခါမှာဗုဒ္ဓမြတ်စွာဘုရားရဲ့ဂုံတော်က၉ပါးရှိတယ်ဘယ်နှပါးရှိလဲ၉ပါးရှိတဲ့အတွက်နဝင်းကိုက်၉ဖြစ်အောင်ရွတ်ရမှာဖြစ်တယ်ဒါကြောင့်အခုပေးထားတဲ့စာရွက်ထဲမှာ၅ခုမြောက်ဂုံတော်ကလောကဝိတုဂုံတော်ဖြစ်တယ်နံပါတ်5လေးကိုကြည်ပါ5ခုမြောက်ဂုံတော်ကဘာဂုံတော်လဲ5ခု6ဖြစ်အောင်ဘာနဲ့ပေါင်းမလဲ4နဲ့ပေါင်းရမယ်4ခုမြောက်ဂုံတော်ဘာဖြစ်မလဲသူကတော်မြင်သွားပြီဒါကြောင့်5ခုမြောက်ဂုံတော်လောကဝိတုနဲ့4ခုမြောက်ဂုံတော်သူကတော်ဒီနှစ်ခုကိုပေါင်းရင်၉ဖြစ်ပါသောကြောင့်နှစ်ခုတစုံကွန်ချာရွတ်ဖတ်ပူဇော်ကြပါစို့သောဘဂဝါဤတိပိလောကဝိတုလောကဝိတုဝတ္တသောဘဂဝါလောကဝိတုံတရဏံကိစ္ဆာမိလောကဝိတုံသီရသနနမမိပေသမောဝဇိရာပါကရောသောဘဂဝါဤတိပိလောကဝိတုသောဘဂဝါဤတိပိသူကတောသူကတောဝတ္တသောဘဂဝါသူကတံတရဏံကိစ္ဆာမိသူကတံသီရသနနမမိစတုထောဝဇိရာပါကရောသောဘဂဝါဤတိပိသူကတော၆ခုမြောက်ဂုံတော်ကဘာဂုံတော်လဲ၆ခု၉ဖြစ်အောင်ဘာနဲ့ပေါ့အဲ့ဒီ၃ခုမြောက်ဂုံတော်ကဘာပါလဲဒါကြောင့်၆ခုမြောက်ဂုံတော်နဲ့၃ခုမြောက်ဂုံတော်ပေါင်းရင်၉ဖြစ်ပါသောကြောင့်ဗုဒ္ဓမြတ်စွာဘုရားဤဂုံတော်၉ပါးကိုဂုံတော်နှစ်ခုပေါင်းတစုံကွန်ချာဖြင့်ထပ်မံပူဇော်ကြပါစို့သောဘဂဝါဤတိပိဥဒ္ဓရောပူရိသဓမ္မသရတိအနုဒ္ဓရောပူရိသဓမ္မသရတိဝတ္တသောဘဂဝါအနုဒရံပူရိသဓမ္မသရတိံသရဏံကိစ္ဆာမိအနုဒရံပူရိသဓမ္မသရတိံသီရသနမမိသတ္တမောဝဇိရာပါကရသောဘဂဝါဤတိပိနုဒရောပူရိသဓမ္မသရတိသောဘဂဝါဤတိပိဝိဇ္ဇာစရဏသမ္ပန္နောဝိဇ္ဇာစရဏသမ္ပန္နောဝတ္တသောဘဂဝါဝိဇ္ဇာစရဏသမ္ပန္နံသရဏံကိစ္ဆာမိဝိဇ္ဇာစရဏသမ္ပန္နံသီရသနနမာတတိယောဝဇိရာပါကရောသောဘဂဝါဣတိပိ
ဝိဇ္ဇာစရဏသမ္ပန္နောခုနှစ်ခုမြောက်ဂုဏ်တော်ကပါပါလေခုနှစ်ကိုကိုဖြစ်အောင်ဘာနဲ့ပါနှစ်ခုမြောက်ဂုဏ်တော်ကကဲဒါကြောင့်ခုနှစ်နဲ့နှစ်ပေါင်းရင်ကိုဖြစ်ပါသောကြောင့်အဲ့ဒီဂုဏ်တော်နှစ်ခုကိုပေါင်းဆက်ကောင်းမြတ်တဲ့ဂုဏ်တော်ကွန်ချာဖြင့်ဂုဏ်တော်ကိုပါနဝင်းခိုက်ထမံပူဇော်ချပါစို့သောဘဂဝါဣတိပိသတ္ထာဒေဝမနုဿာနံသတ္ထာဒေဝမနုဿာနံဝတ္တသောဘဂဝါသတ္ထရံဒေဝမနုဿာနံသရဏံဂစ္ဆာမိသတ္ထရံဒေဝမနုဿာနံသီရသံသတ္ထမောဝဇိရာပါကာရောသောဘဂဝါဣတိပိသတ္ထာဒေဝမနုဿာနံသောဘဂဝါဣတိပိသမ္မာသမ္ဗုဒ္ဓောသမ္မာသမ္ဗုဒ္ဓောဝတ္တသောဘဂဝါသမ္မာသမ္ဗုဒ္ဓံသရဏံဂစ္ဆာမိသမ္မာသမ္ဗုဒ္ဓံသီရသံနမာဒုတိယဝစီရာဘာဂရောသောဘဂဝါဣတိပိသမ္မာသမ္ဗုဒ္ဓောရှစ်ခုမြောက်ဂုံတော်ကရှစ်ခုကိုပြည့်အောင်ဘာနေပါတခုမြောက်ဂုံတော်ကကဲဒါကြောင့်ရှစ်ခုမြောက်ဂုံတော်တခုမြောက်ဂုံတော်ပေါင်းဆက်ရင်ကိုးဖြစ်ပါသောကြောင့်ဂုံတော်ကိုးပါးကိုပူဇော်သောအဖြင့်နှစ်ခုတစုံကွန်ချာရပါချပါစို့သောဘဂဝါဣတိပိဗုဒ္ဓောဗုဒ္ဓောဝတ္တသောဘဂဝါဗုဒ္ဓံတရဏံဂစ္ဆာမိဗုဒ္ဓံသီရသံနမမိအထမောဝစီရာပါကာရောသောဘဂဝါဣတိပိဗုဒ္ဓောသောဘဂဝါဣတိပိအရဟံအရဟံဝတ္တသောဘဂဝါအရဟံတံသရဏံဂစ္ဆာမိအရဟံတံသီရသံနမပထမောဝစီရာပါကာရောသောဘဂဝါဣတိပိအရဟံကိုကုမြောက်ဂုံတော်ကအလိုလိုကိုဖြစ်နေတဲ့အတွက်ကိုဖြစ်အောင်ပေါင်းစရာမလိုပါဘူးပေါင်းစရာဂုံတော်လည်းမရှိတော့ပါဘူးဒါကြောင့်အလိုလိုကိုးပြေပြီးသားနောက်ဆုံးပိတ်အိတ်နဲ့လွယ်ဘဂဝါဂုံတော်လေးတစ်ခုကိုပဲရွတ်ဖတ်ပူဇော်ပြီးဂုံတော်ကွန်ချာရွတ်ဖတ်ခြင်းအစီအရာပြီးဆုံးတော့မှာဖြစ်ပါတယ်ကဲရွတ်ဖတ်ပူဇော်၍သာဓုခေါ်ရမှာဖြစ်တယ်သောဘဂဝါဣတိပိဘဂဝါဘဂဝါဝတ္တသောဘဂဝါဘဂဝန္တံသရဏံဂစ္ဆာမိဘဂဝန္တံသီရသံနမမိနဝမောဝစီရာပါကာရောသောဘဂဝါဣတိပိဘဂဝါသာဓုသာဓုသာဓုအဲ့ဒီလိုဂုံတော်ကွန်ချာဖြင့်အန္တရကင်းအစီအမံပြုလုပ်ပြီးတဲ့နောက်ရေမေတ္တာလွတ်မယ်ပါမေတ္တာလွတ်ပြီမိတို့ခိုင်ဆောင်ထားတဲ့မေတ္တာရေစင်ပလင်းလေးကိုစူးစိုက်ပြီးတော့ကြည့်ပြီးတော့ရေမေတ္တာလွတ်ပါမယ်အာလုံးဆိုဤရေအေးမြသလုံးဤရေအေးမြသလုံး31ဘုံသာဝိနေယာရောဤဘဝမြာစွာလေဧမြာကြပါစေဧကျမ်းကြပါစေသင်တို့ဘဝဧကျမ်းကြသလိုကျွန်ုပ်တို့ဘဝလေဧချမ်းပါစေသတည်းအဲ့ဒီလိုရေမြစ်တာလှုပ်ပြီးတဲ့နောက်မှာတော့နောက်ဆုံးအစီအရင်အရာအမိန်တော်
ြန်တော့มาဖြစ်ပါတယ်အမိန်တော့ပြန်ရမယ်အစည်းအဝေးသည်အရေးကြီးအခန်းခန္ဓာဖြစ်ပါသောကြောင့်သမတ်ထားသောနေနမိတ်ဥပစာစီဝိုင်းအတွင်းမှာရှိကြသောအေးဖမလီဟိုတယ်သမယာနေရာဌာနနေနမိတ်အတွင်းအပါတို့၌ဖြစ်စေဤလံရက်ခွက်မြို့ခရိုင်အထုသဖြင့်ဟင်းသဒ္ဓမြို့မြို့တော်အတွင်းအပဒိုမတပံဧရာဝတီတိုင်းဒေသကြီးအတွင်းအပထိုမှချက်၍ပြည်နယ်နှင့်တိုင်းပြည်တော်စုသမတမြန်မာနိုင်ငံတော်အတွင်းအပအားလုံးကိုခြုံငုံစည်းချ၍စောင့်ရှောက်နေကြသောပုဂ္ဂိုလ်များမြဲမမြဲအပုဂ္ဂိုလ်များဤနေရာဌာနမှအတူတကွတရားတော်နာဖို့သင်တို့ရဲ့စောင့်ရှောက်ကိုယူ၍အကျွန်ုပ်တို့သည်ဤအစီအမံကိုပြုလုပ်နေပါ၏ဤဟင်္သရမြို့တွင်တရေသုံးတော်မူသောဆရာတော်ဖရာကြီးများညီတော်နောင်တော်သံဃာတော်ရှင်သူများအပေါင်းတို့ဖရာခြေတော်စုံကိုဥတိုက်ဥခိုက်၍ဖရာတပည့်တော်ခွင့်ပန်လျောက်ထားအပ်ပါသည်ဖရာဖရာတပည့်တော်သည်ချင်းတောင်တန်းဆရာတော်ဖြစ်ပါ၏ဤဟင်္သရမြို့ဆွေတော်မြို့တော်များပင့်ဖိတ်ချက်အရကြွားရောက်၍တရားဓမ္မဟောညွန်ပြသခြင်းဖြစ်ပါသည်ဖုရားယခုလိုညချမ်းမှာအန္တရေကင်းစီရန်အတွက်အန္တရေကင်းမေတ္တာရေးစင်ချီးမြှင့်ခြင်းဖြစ်ပါသောကြောင့်ဖုရားတပည့်တော်သည်ဤရေးစင်တောက်သုံးတဲ့မြို့သူမြို့သားနေသူနေသားဆွေတော်မြို့တော်တွင်ပို၍ပို၍အကျိုးရှိစေရန်အတွက်ဤရေစင်ကိုအမိန်တော်ပြန်ပြီးပေးရမှာဖြစ်ပါသောကြောင့်ဘုရားတပည့်တော်အားအမိန်တော်ပြန်ခွင့်ပြုတော်မူကြပါဖုရားဟင်္သရမြို့မှာကျေးဇူးတော်ရှင်ဆရာတော်ကြီးများနဲ့ညီတော်နောင်တော်သံဃာတော်ရှင်သူများအလုံးတို့၏ခြေအစုံကိုဘုရားတပည့်တော်ဥခိုက်ဥတိုက်၍ခွင့်ပန်လျောက်ထားအပ်ပါသည်ဖုရားဤကဲ့သို့ခွင့်ပန်လျောက်ထားပြီးအမိန်တော်ပြန်တဲ့အခါအလုံးပြိသက်တွေအကျိုးဆောင်တဲ့ညီတော်နောင်တော်တွေအလုံးအမိန်တော်တွေမှပါတဲ့နောက်ဆုံးစာသားလေးရောက်တဲ့အခါအမိန်တော်ဒီစကလုံးလေးကြားရဲ့ပြင်းပြင်းထန်ထန်အမိန်တော်ပြန်လာနဲ့တူစွာခပ်ပြင်းပြင်းလေးအမိန်တော်ပြန်ပေးရန်တောင်းဆိုပါတယ်။ဒါကြောင့်အားလုံးအတန်ဆန်းကြည့်မယ်။လိုက်ဆိုဖရာတရားသံဃာယရဏသုံးပါတို့ဤအမိန်တော်ဒီထက်နည်းနည်းလေးပြင်ပေးပါ။ဘာကြောင့်လဲအမိန်တော်ပြန်နေပြီ။မကောင်းဓာရီကိုရှင်းဖယ်ထုတ်ပြီးတော့ကောင်းခြင်းဒုက္ခပြေဆုံးရအောင်။အမိန်တော်ပြန်ရတာဖြစ်တဲ့အတွက်အားလုံးအမိန်တော်ပြန်တဲ့ဒီပြန်တမ်းမှာအမိန်တော်ဆိုတာကိုပြန်ပြန်ထန်ထန်လေးနဲ့အမိန်တော်ပြန်ကြစို့အားလုံးအမိန်တော်ပြန်မယ်လိုက်စို့ဤရေသည်စေဖြစ်ပါစေတည်းဤရေသည်စေဖြစ်ပါစေတည်းဤရေသည်စေဖြစ်ပါစေတည်းဤရေကိုတောက်သုံးခြင်းဖြင့်ဟင်္သရမြို့မြို့သူမြို့သားများကိုတွင်ကိုပအိမ်တွင်အိမ်ပချမ်းတွင်ချမ်းပ
အလုတ်တွင်အလုတ်ပါအလုတ်တွင်အလုတ်ပါကြာရောက်လာမည်ကြာရောက်လာမည်ဘေးရန်အန္တရာယ်ဘေးရန်အန္တရာယ်အသွေသွေဝါဝါရူသည်အသွေသွေဝါဝါရူသည်အမိန်တော်ပြန်သောအမိန်တော်ပြန်သောဒီအချိန်မှာစ၍ဒီအချိန်မှာစ၍ကင်းပါစေသတည်းရှင်ပါစေတည်းရှင်ပါစေတည်းလင်းပါစေတည်းရှင်ပါစေတည်းဖယတရားဖယတရားတန်ခါတန်ခါယရဏသုံးပါတို့ဤယရဏသုံးပါတို့ဤအမိန်တော်ဒုတိယတစ်ချိန်ထမှန်၍အမိန်တော်ပြန်ပါတော့မယ်တပတ်နေနမိတ်စီဝိုင်းအတွင်းမှာရှိနေကြပါသောဤတရားနာပရိသတ်တို့နှင့်အတူဤဟင်္သရမြို့ဤရဝတီတိုင်းဒေသကြီးပြည်နယ်နဲ့တိုင်းပြည်တော်စုသမ္မတမြန်မာနိုင်ငံတော်အပါအဝင်ခြုံငုံသုံးသပ်၍မိတ်တင်းနေထိုင်ကြသောတရင်သာညီကိုပေါင်းနှမတွေအလုံးတို့ဤမိုးအောင်ဝေအောင်နှလုံးတော်အောင်ယင်ခုံအောင်ငိုချင်းရဲချင်းကိုပြုလုပ်တတ်သောတစေတရေသင်ခွဲပိတ်တမာရယာယက်ခနဗလူနမိတ်စာများအတိုက်ရခိုင်အနဝရှက်အဖြစ်စီကိုပေးစွမ်းတတ်သောပုဂ္ဂိုလ်များအကယ်၍သမယာနေနမိတ်စည်းဝိုင်းအတွင်မှရှိခဲ့မယ်ဆိုရင်ယခုကြွားရောက်လာသောပရိသတ်တွေကရှိတာကိုနှစ်သက်ပါသလားမရှိတာကိုနှစ်သက်ပါသလားရှိတာကိုနှစ်သက်ပါသလားမရှိတာကိုနှစ်သက်ပါသလားရှိတာကိုနှစ်သက်ပါသလားမရှိတာကိုနှစ်သက်ပါသလားသုံးချိန်သုံးကမေးသည့်အခါဆိုင်ရာပိုင်ရာပုဂ္ဂိုလ်အလုံးတို့ကမရှိတာကိုပဲနှက်သက်သလိုဆရာတော်သံဃာတော်ရှင်သူမြတ်တွေအလုံးသာသနာ့ဉွယ်ဝင်သူတော်စင်တွေအလုံးကလည်းသင်တို့မရှိတာကိုပဲနှက်သက်ကြပါတယ်သို့ပါသောကြောင့်သင်တို့သည်ဆိုင်ရာပိုင်ရာပုဂ္ဂိုလ်များရဲ့အထံမှသင်လျော်လျောက်ပတ်ကောင်းမြတ်တဲ့နေရာရဲ့အသီးသီးတောင်းခံကြပေတော့ဆိုင်ရာပိုင်ရာတတတဝီရုံလကဝီရုပခကုဝေရနမင်းကြီးလေးပါပွေသောနေရာသီးသာလျင်သင်တို့အတွက်နေသင့်နေအပ်ရာအရက်ဖြစ်ပါသောကြောင့်ချမ်းချမ်းသာသာကျဲကျဲမှမှသွားရောက်နေထိုင်ကြရန်ကျွန်ုပ်မေတ္တာရက်ခံပန်ချာလိုက်သည်ဖရာတရားသံဃာယရဏသုံးပါတို့ဤအမိန်တော်ဤရည်သည်စေဖြစ်ပါစေတည်းစေဖြစ်ပါစေဤရည်သည်စေဖြစ်ပါစေတည်းစေဖြစ်ပါစေဤရည်သည်စေဖြစ်ပါစေတည်းဤရည်ကိုသောသုံးခြင်းဖြင့်ဘုရားတပည့်တော်တို့၏ကိုတွင်ကိုပါအိမ်တွင်အိမ်ပါခြံတွင်ခြံပါအလုတ်တွင်အလုတ်ပါကြာရောက်လာမည်ဘေးရန်အန္တရာယ်အသွေသွေဝါဝါတို့သည်အမိန်တော်ပြသောအချိန်ခါမစား၍ကျင်းပါစေတည်းရှင်းပါစေတည်းလင်းပါစေတည်းဖယားတရားတန်ခါယရဏသုံးပါတို့၏အမိန်တော်နောက်ဆုံးအချိန်အမိန်တော်ပြန်ပါတော့မယ်ဤရည်သည်စေဖြစ်ပါစေတည်းစေဖြစ်ပါစေတည်းဤရည်သည်စေဖြစ်ပါစေတည်းစေဖြစ်ပါစေတည်းဤရည်သည်
စေဖြစ်ပါစေသတည်းဤရေကိုတောက်သုံးခြင်းဖြင့်တမထသောနေနမိဥပစာစီဝိုင်းအတွင်း၌ရှိကြသောခொနယသသမီပုဂ္ဂိုလ်သတ္တဝါအာလုံးတို့နှင့်ပသက်ဆွေကြသောမိသားစုဆွေမျိုးအပေါင်းတို့၏မူအောင်ဝေအောင်တလုံးတုံရင်ခုံအောင်ငိုခြင်းရဲ့ခြင်းပြုစွမ်းတတ်သောတစေတရေသင်္ကွယ်ပိဋ္ဌာဘာရယယခအနောက်အရှက်အဟံအတ္တအဖြစ်စီတို့ကိုပေးစွမ်းတတ်သောပုဂ္ဂိုလ်များမကောင်းသောကျိုးစီးတတ်သောကံကြမ္မာတို့ကိုပေးစွမ်းတတ်သောပုဂ္ဂိုလ်တစုံတရာသည်အမိန်တော်ပြန်သောဤအချိန်မှစ၍ကိမ္ဘာစေတ္တိရှင်ဘာစေတ္တိလင်ဘာစေတ္တိဖယားတရားတန်ခါယရဏသုံးပါးတို့၏အမိန်တော်အောင်မြင်ပြီးမြောက်သွားပါပြီခွဲဒီရည်စင်လေးတွေကိုယခုလဲတတ်နိုင်သလောက်တငုံလောက်ဒီနေရာမှာတောက်ပါပြီးတဲ့အခါအဖုံးလေးပိတ်သိမ်းပါအိမ်အပြန်လက်ဆောင်ယူသွားပါခွယ်အဲ့ဒါဒီနေ့ညရဲ့မေတ္တာရေးစင်လက်ဆောင်ပေးလိုက်တာဖြစ်ပါတယ်အဲ့ဒါကြောင့်ဘုံဘုံတို့ဒါတွေအကျိုးဆောင်တွေကျိုးလေးတွေရေးပြီးတော့သိမ့်လို့ရပြီနော်ကျိုးတွေအဲ့ဒါရေးပြီးတော့သိမ့်ပြီးတော့တာဝန်ရှိတဲ့ပုဂ္ဂိုလ်တွေကိုပေးထားနော်ပြီးရင်လက်မှာခြိထားဖို့လိုအပ်တဲ့ပုဂ္ဂိုလ်တွေကိုခြိနိုင်သလောက်လေးတွေဖြတ်ဖြတ်ပြီးတော့မေတ္တာပြုပြီးပေးကြပေါ့ကွယ်ခဲ့ဒါကြောင့်ဖုံဖုံတို့တလက်စားတဲ့ရေစက်ချအမြပေးဝေမယ်ကုသိုလ်တွေပြီးတဲ့အခါမှာလူရန်စက္ကပွဲကိုအေးအေးဆေးဆေးပြုလုပ်မယ်လူရန်စက္ကပွဲပြီးတဲ့အခါမှာအမတ်တရားဓပ်ပုံရိုက်တာတွေပါတယ်ဒီစင်မြေပေါ်မှာပြုလုပ်မယ်အဲ့ဒီကြတော့ယုံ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 တက်လိုက်ဆင်းလိုက်နဲ့ဒါပြုတ်လုကြတော့မှမို့လို့ရေစက်ချတာလေးလည်းအရင်ဆုံးပြီးအောင်တခံဖြတ်လိုက်မယ်နော်ပြီးတော့မှလူရန်စက္ကတာလေးတွေလုံကြတက်လိုက်ဆင်းလိုက်ဖို့ပျော်ပျော်ပါပါပြီးတဲ့အခါမှာအမှတ်တရဓာတ်ပုံတွေရိုက်ကြပျော်ပျော်ပါပါလေးအဲ့ဒါစိတ်တိုင်းကြလုံလို့ရအောင်တခံတကန်တာဖြတ်လိုက်မယ်ရေစက်ခွက်ကိုဖြည်းဖြည်းသွန်ချကဲအလုံးကုသိုလ်တွေရသွားပြီအဲ့ဒီကုသိုလ်တွေကိုပဋ္ဌာန်းဇက်ဒီအလုံးအတွက်အမြပေးဝေတယ်လို့သိကြပေတော့မြင်ကြပေတော့ကြားကြပေတော့အမျိုးတို့ရေအနမတကသန္တရာမယနေ့ကြအောင်တော်ဆက်နေသေးတဲ့ဘဝဟောင်းကဆွေမျိုးအပေါင်းသင်တို့ရဲ့မိသားစုတွေလူဘဝမှာကြံသေးတယ်လူဘဝကနေအခုလို့ကုသိုလ်တွေပြုပေးကြအဲ့ဒီကုသိုလ်တွေကိုဘုံဘဝအသီးသီးကသိဖို့မြင်ဖို့ကြားဖို့တာရုတွေခေါ်ဖို့ကျွတ်တန်းလွတ်တန်းဝင်ဖို့အမြတွေပေးပြီးဟေးအာလုံးသိစေသတည်းမြင်စေသတည်းကြားစေသတည်းကုသိုလ်ပြုရာဤနေရာသို့သင်တို့အာလုံးမဆိုင်မတော့
လာရောက်ကြပါကုန်လောဖိတ်မှန်တကပြုပြီးရေစက်ချအမြဝေမခွဲအလုံးအာယုံပြုချဤသောပြုရာမြတ်ဘုံညာကြောင့်ချမ်းမြေအခြင်းဘေးမဲ့မြည်သည်ရွှေပြည်ထုတ်ချောက်လမ်းမကောက်ဖဲရောက်ရပါလို့တောင်းစုဆို၏ထိုတော်ဘဝကျေလေရလေဒုက္ခဝေဒံယမအပေါင်းမကောင်းဟုသမျှမတွေ့ရပဲသဗ္ဗဧစာမင်္ဂလာကိုရွေကထရန်ရစေတော်ဧတာရီအလုံးပေါင်းစုပြီးသာဓုတွေမြိုင်မြိုင်ခေါ်ရစ်ဆက်တွေချရတော့မယ်ချင်းကိုရောက်လာပြီဖြစ်ပါသောကြောင့်ပန်းဖလက်ဖိဆာလေးမျှဝေလှူဒန်းပေးတဲ့ကိုကျော်စွာဝင်းတို့မလွင်မဆိုးတို့မိသားစုဟင်္ဒရာမြို့ရဲ့ကုသိုလ်လဲပါဝင်သွားပြီလို့ဝမ်းသာကြကွယ်တရားပွဲနော်ခမ္မာတွေဒေခိုဆောင်တွေကအစစေရနာထက်တန်စွာနော်လှူဒန်းပေးကြသရာဖြစ်ကြတဲ့မိသားစုတွေပေါ့နော်ကိုဝေဖြိုးမောင်တို့မတ်သူစာဖြိုးတို့သမီးလေးစုလတ်ဖြိုးဝေတို့ဖြိုးမိသားစုတွေကိုတို့တွေလည်းရင်ဆက်ချနေပြီလို့စိတ်ထဲတတိယအောင်မေခွဲဘဝဆက်ဆက်နဲ့ယခုဘဝဒီတော်ဆက်တဲ့ဘဝမိဘဂျေစုရှင်ဆရာသမားအမှုရိထာအဥထာကဒေါ်မိုးမိုးခိုင်နဲ့ခொနရက်သာသမီးတွေရဲ့အလုံးကုသိုလ်အရရက်တွေလည်းရစက်ချနေပြီလို့မှဲ့ွယ်လွန်သူကိုအောင်ကောင်းမြတ်အကိုယေစုပြီတော့မတင်မဝဲသမီးလေးမေပရဏီဘူမိသားစုတွေရဲ့ကုသိုလ်လည်းပါရယ်ကွယ်နှစ်ဖက်မိဘတွေအမှုထာကိုယ်ထွန်းထွန်းတို့ဗမေမီထွန်းတို့မိသားစုကုသိုလ်တွေကိုနိုင်စိုးမလင်းလက်ဦးသမီးကေသရီရှင်းသန့်မေပကြီးရှင်းသန့်တို့မိသားစုကုသိုလ်တွေလည်းပါရဲကွယ်မိခင်ကြီးကိုအမှုထာအဥထာတော်ဆွေဆွေဝဲခက်တဲ့ငပြားရေကျော်မိသားစုတွေရဲ့ကုသိုလ်တွေလည်းအလုံးပေါင်းစုပါရဲကွယ်ဟူသိမ့်တိုင်းအောင်ဝေတော်သန်းသန်းအေးမိသားစုကိုယ်တော်ရေနမမျိုးကလည်းပါဝင်ပါပြီ။ဟူချူဘိန်ကိုယေစု၍ဒေါ်ကျင်မိသားစုချမ်းအေပလတ်စတစ်။ဟူခင်ပြင်းဒေါ်ချူတူးမိသားစုကုတွေလည်းရစက်ချနေပြီလို့မှတ်ပါကွယ်။ဒေါ်ခင်သမ်းမှုဒေါ်မှုမှုစိန်အမှုထမ်းပြီးတော့မတ်ပုတ်ဟေခင်နဲ့သာဘုံပြေဘုံပြေသာခန့်ဆက်သာမိသားစုတွေရဲ့ပါဝင်တဲ့ကုသိုလ်တွေလည်းပန်ဖလက်ထဲမှာပါရှိတဲ့အတိုင်းအားလုံးကုသိုလ်တွေပေါင်းစုကောင်းမှုတွေရည်စက်ချနေပြီလို့တတိယအောင်မေဟဲ့ဒေါ်အေးမြခင်မိသားစုကုသိုလ်ကိုအောင်မြတ်ကျော်မိုက်ဣရရနာမြင့်မိသားစုတွေရဲ့ကုသိုလ်လည်းပါရယ်ကွယ်မခိုင်းဆိုးတို့မမေသန်အောင်တို့မိုက်ဣမမပိုင်တို့မတန်တာမြင့်တို့မပြုံးရရနာမွန်တို့ညီမတွေရဲ့နော်ကုသိုလ်ပေါင်းစုကောင်းမှုတွေလည်းပါတယ်ကွယ်နော်မေတော်ကြီးဒေါက်တာဒေါက်ခင်သန်းကျွေရဲ့မေတော်ကြီးရဲ့စွမ်းဒါနကွမ်းဒါနအဆုံးအလင်တွေလည်းပါပြီလို့တာမှတ်ပြီးတော့အချာအာယုဇွန်ကတ်သူနေဇွန်ကတ်သူနော်ဆရာတော်ကြွရတဲ့အခိုက်မှာကြောင်းအဖြစ်သရင်သုံးရန်နော်မိသားစုတွေခွင့်ပြုလိုလေသေးမရှိဆောင်ရွက်ပေးတဲ့family hotel မိသားစုဒါယကာကြီးနော်ဝင်စောနဲ့မိသားစုတွေအားလုံးရဲ့ကိုအညာအစွမ်းပကပံဖို့ပေးတဲ့ဆောင်ရွက်ပေးတဲ့ကုသိုလ်တွေလည်းပါပြီပြုဟိုးနောက်ကပတ်သက်ဆက်နွယ်လာသောပဋ္ဌာန်းဆက်တွေဆွေမျိုးဆက်တွေအကြောင်းအကျိုးဆက်ဂံဆက်ညံဆက်ရှိတဲ့ခொနရသားသမီး
မကျွန့်ရအောင်အကုန်ပါသွားပြီကုသိုလ်တွေမှတ်ဟဲ့ဆရာတော်သာသနာပြုဖို့ဓမ္မပူဇာတွေနော်လှူကပ်ပေးနေတဲ့ကုသိုလ်ရှင်စေတနာရှင်တွေရဲ့ကုသိုလ်လဲအားလုံးဒီနေ့ညရေစက်ချနေပြီအမျှဝေနေပြီသာရုခေါ်တော့မယ်လို့အာယုံထားပြီးဆိုဤသို့ပြုရမြတ်ဘုံညာကိုဤသို့ပြုရမြတ်ဘုံညာကိုမိဘဆရာမြို့သဟာနဲ့ကိုမဆောင်ချက်ကိုဆောင်နကအရင်စ၍ရှိသမျှလုံဆုံးဘုံ31ဖြစ်ဖြစ်သမျှဝေနေရတို့ရကြပါစေပေးငှဝေသည်မြတ်ထွေသာဒုခောစေသောဟာလုံးချာချာသမျှအမျှအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြားကြသမြအမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြားကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာ၍ကောင်းကျိုးလိုရာဆန္ဒခသိပြည့်ဝနိုင်ကြပါစေဖိမ့်မှန်တကားပြု၍ရောက်ရှိလာကြပါသောမြေမမြေအပုဂ္ဂိုလ်တတ္တဝါအလုံးတို့ကျွန်ုပ်တို့ရဲ့ကုသိုလ်အမျှဝေပွဲပြီးကုန်စေပြီမို့သင်တို့နေထိုင်ရာပျော်ဆန်ရာဘုံဖိမ့်မှန်ဘုံဌာနအသီးသီးတို့ချမ်းချမ်းသာသာချမ်းချမ်းမာမာပြန်လည်ကြွရောက်နိုင်ကြပါစေလာလန်းသာ၍ပြန်လန်းတွေဖြောင်းပြူနိုင်ကြပါစေကုန်သတည်းကဲလှူဒန်းစက္ကပွဲလေးပျော့ပျော့ပါပါပြုလုပ်ပြီးတော့နော်ဒီစာရွက်အတိုင်းပေါ့နော်ကဲကောင်းပြီဟဲ့အဲ့တော့ဆရာတော်ရှေ့မှာမှတ်တမ်းလှလှလေးတွေရိုက်ရအောင်ဒီအခုံအဲ့နဲ့မရွှေ့ပြီးတော့တစ်ဖက်ကိုကတ်ပေးပါကွယ်ခုံလေးအကျိုးဆောင်များသာတော်ပေါင်းတွေတက်တက်ကြွားကြွားနဲ့ယနေ့ညဆရာတော်ဘုရားကြီးရဲ့ကျေးဇူးဆက်တဲ့ပွဲမှာအောင်ဆိုရောမာတီအလူတော်ငွေများကိုစတင်ပြီးတော့စက္ကပ်လှူဒါန်းမှာဖြစ်ပါလေဆရာတော်ဘုရားကြီးကိုမတီလူငွေဓမ္မပူဇာအဖြစ်10သိန်း9000ကျပ်တည်တည်ဖြစ်ပါတယ်တရားဝဲမတီလူငွေဖြစ်10သိန်း9000တည်တည်ဖြစ်ပါတယ်ဖေဟာကိုဖြိုးကြီးဒီလူတော်ငွေများကိုဆရာတော်ဘုရားကြီးရဲ့ကပ္ပိယကာရကဖြူမြတ်အောင်ကလက်ခံရယူပြီးတော့တရားဝဲကိုမတီဥဆောင်ဆင်းရင်ကျင့်ပါပြီးတဲ့မမိုးမိုးခိုင်ကဆရာတော်ဘုရားကြီးလက်ဝဲကိုတရားဝဲမတီလူငွေများကိုကိုတိုင်းကိုကြတဟာတိကဒါနမြောက်ဆက်ကပ်လှူဒန်းပေးပါယံလေးစားစွာပန်ချအပ်ပါれတရားဝဲမတီလူငွေဖြစ်ပါれဆရာတော်ဘုရားကြီးရဲ့ကပ္ပိယကာရကညီလေးဖူးများအောင်ကလက်ခံရယူပြီးဖြစ်ပါတယ်ရှေ့ဘက်ကိုရှေ့ဘက်လေးထားကဲဟုတ်ပြီအားလုံးမနေ့ကသင်ထားပေးတယ်ဟဲ့
Tangata Dema Nevanata Pisiyo Hotu Tadu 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 Selebido Mamumu Kainga Nibido Siyaro Vyaji Kabiya Karaga Pyumya Aungu Dhamma Puzha Lurongwi Sedi Lidang Kurang Jadidi Dhamma Puzha Lurongwi Sedi Lidang Kurang Jadidi Kurang Bibayam Chipari Pemunu cendang itu apa? Madam yang itu, no? Ara cendang apa? Biar ama ara yeji deh, no? Kehobi nau dauko, selebido. Sarabhyaji-go, Kamu-shin, Kudu-shin, U-aung-tan-thon, Do-e-mama-pain, Shri-raung-mi-ta-zuru-go-a, Dhamma-bu-za-ru-rong-we, Tad-de-in-cha-di-di, Lu-dan-sa-ka-bi-yam-chip-ba-re-kham-ya. Sin-din-lu-pa. Tu-di-ya-sa-ka-bi-yam-e-lu-shin-ga, Family-ho-de-pain-shin-yam-chip-cha-re, Ange-u-in-zo, Ti-ya-du-ru-ma-te-gi, Ani-do-san-shin, Ta-ma-u-e-jam-bu, มายุวะไคมีชุนนตาอีตุมิตาสุกะเสรอพยาจิโกธรรมปูชาลุรงวีตะเต็งจัตติติสักกะหลุดันเปียนสนิปิสินทาปิวาพยาไกทาโอเออาลุงโซตังกะตาดีมะนิพพานัตตะปิเสโยโหตุตารุตารุตารุ Tahu dahulu. Agak uis orang sekarang. Agak uis orang beli lusin. Sao lumui cakap dengan diri ko. Tahu dah hein entu. Tahu dah dok hentan cuy. Minta suruh kalu dan sekarang pi maaf cipari. ชั่วสาวเอ๋มาหนาลิโอกำเมตุเนี่ยรวยเนี่ยเสียนิดหนึ่งเนาะตาลิเมื่อวันนี้เสียนิดหนึ่งพินทับไปบ้างยังคุ้มสักการะลูกหลานนี่เนี่ยลูกศิษย์มีอาการว่าแฟมิลี่ฮอเดย์ไปเชียงอันเกอุ้งโซนี่ดีฮาดูดมาติงีอันนี้ดูซันชินูมิดาซุ สักการะลูกหลานเนี่ยลูกหลานวิจารณ์ติงดีดีพิบาร์เลยเขมียาเกษตรังกาตาดีมาเนยบานัตตาปิเสโยโหตุตาดุตาดุตาดุเกมเมโรอีดอกเห็นได้จุ๊กกะเมฮีเมโรอีดอกเห็นได้จุ๊กมิดาซุรุกะสารพยาอีเลกูดมะ ตารมอยอาศัยอุลุงวิที่บาร์ดีลุมยาวดามัดดลียาไปเลยเมรมัดดลียามัดดลียาบีโร่เนาะเมรอยยาคาลิสันซาเลนเมรอยบีเองโกตุยาพิวมัดไลมีมยาสูรุกะสินลิปิมทับปีบอกเนาะตังกาตาเทมาเนวันตาปิเสโยฮอดูตาดูตาดูตาดูเกนดาวดู กูตุยาพิวมาไล่มีมีสูตาเนี่ยพิวไล่โนบิดาจูกะเสารพยาอีกูดมาปูซาลุงวิงาดาวลูดันปีบายันพิบารีเส้นนี้พิลาขมียาเส้นนี้พิเอลาขมียาว้าโมโมเย่โมโมเซเลบิโร อู้นาเนี่ยอากงนาเทราวิเสียนเดลล่าดาวเวก้าอะไรบ้างล่ะแต่เช่นเช้ามันเนี่ยเรากงนาเทราไรเนาะปงนาไรปงมีรถเสียนาก็เดลล่าไปสิเดลล่าดาวเวก้าเนี่ยเส้นนี้พี่เอล่ะครับเนี่ยมีอะไรมีอะไรมั่วมั่วจีเดี๋ยวเตยเทสุรสเช่นนี่เราไม่รู้ยาวเฮ้ยเสียนาก็เดลล่าเสลบีโร่ก็พิมพ์มีดาจุมยาพิจารณ์อู้พงมีดอสันสันเนี่ยมีดาจุมยาก้าเสารพยาจีอะไรมาบูชาลุงเองงาดาวจัดดี
ဆက်ကလူတန်းပြန်ဖြစ်ပါတယ်ခင်ဗျာနာမည်ခေါ်ရင်လည်းဘယ်ဒီရောက်နေလဲမသိဘူးမတက်လာကြဘူးဟေ့ကဲကလူထားတဲ့လူတွေဒါတက်လာပြီတော့ဟေ့တန်းစီပြီတော့တန်းစီပြီတက်လာတန်းစီပြီတက်လာလွတ်စံလွတ်စံဦးမြတ်စိုးမန်း